ပီမိုနေဤပီမိုနေအပိုင်းနှစ်ဖြစ်ပါတယ်ခင်ဗျာ၄ယဟန်ဖြစ်ပြန်ပါလေတဝဲလေလေထိုအတွင်းလေဒီဆရာတော်ဖျားကြီးပြည်မြို့သို့ကြွရောက်လာပြီလေပြည်မြို့၌ဝါဆိုတော်မူလေသည်ကျွန်ုပ်လည်းအလုံးမထွက်ခါဆရာတော်ဖျားကြီးထံတွင်ပဇင်းခံ၍တောထွက်လေသည်ဤကကျွန်တော်မိမနဲ့ဒေါ်တန်းတို့အိမ်သားစကားကြောက်ကဆများ၍ယံမီမကြီးမားခင်ကဖြစ်လေသည်ထိုအတွက်ကြောင့်ပင်ထိုအမှုဘယ်ပုံဆ၍ဖြစ်သည်ကိုကျွန်ုပ်မသိခြင်းဖြစ်လေသည်ထိုတော်ရ၌နေရတွင်ဒယကမနှစ်ယောက်လုံးကျွန်ုပ်ဤကြောင်းတဲသို့လာရောက်၍မိမိပလိတ်ယောဂာနှင့်တေဆုံးမည်ဖြစ်ကြောင်းကိုသူတို့အချင်းချင်းကျွန်ုပ်ကြားလာအောင်ခက်ကြက်ကြဲပြော၍နေကြလေသည်ယခုကဲ့သို့မိမိတေဆုံးကြောင်းကြားရသောအခါမိမိသည်ကျွန်ုပ်အားမြင်မြချစ်ခင်ယူရခဲ့ကြောင်းများကိုပြန်လည်တွေးတောမိသဖြင့်တနာစိတ်သည်တဖွာဖွာပေါ်ပေါက်လာလေသည်မိမိတေရသည်ဤအရင်အမြစ်ကားငါးချောက်များပင်လီလောဟုနလမြတာကျွန်ုပ်နဲ့ပေါင်းကြရပြီးအသေးစောလာသောမိမိကိုဂယုဏပိုလကသူလေးအတွက်လှိုက်လိုက်လဲလဲဝန်းနေမိလေသည်မြေများပင်ရွက်ဝဲလာသည့်အတွက်ဒါဂါမများမြင်တွေ့မိကိုစိုးရင်ကကြောင်းကန်းတဲ့သို့ဝင်ခဲ့ရလေတော့သည်ကြောင်းကန်းတဲ့သို့ရောက်ကမှကြာစင်းနေသောမြေရီတို့ကိုတုတ်ရတော့လေသည်မိမိတည်ဆုံးခြင်းတွင်ကျွန်ုပ်ဤဘယောကမှကင်းမာလေသာဟုအတန်တန်ဆုတောင်းမိလေသည်ထိုတော်ရ၌ပရမတ္တတန်ခိတ်ကိုတင်းအပ်လေလေ့ကျင့်၍နေရ၏ဝါကျသောအခါ၌ကဆရာတော်ကြီးနှင့်အတူရန်ကုန်သို့လိုက်ပါလာခဲ့တော်လေသည်ရန်ကုန်မြို့တွင်ကျောင်းတိုက်ပေါင်းများစွာရှိတော်ညာလေကျွန်ုပ်နေဖို့ရန်ကရှားပါလာပြီ။ဒို့ကြောင့်ပင်လဲကျွန်ုပ်ကရန်ကုန်မြို့ထဲတွင်တလဲလဲနေရတော့ဤ။အကြောင်းမူကားကျွန်ုပ်သည်ဥပစင်ဖြစ်တော်လဲပါတိမောက်ကိုမတင်ခဲ့ရပြီ။ဝိနိသိက္ခာပုတ်များအရာ၌အရေးကြီးဆုံးသောဝိနိသိက္ခာပုတ်များကိုနှုတ်ဖြင့်သာမှတ်လျက်ပါတိမောက်ကိုမချက်ခဲ့ရသဖြင့်ចောင်းတိုင်များကကျွန်ုပ်အားလက်မခံကြ။သို့သောနောက်ဆုံးတွင်ညောင်တုံးចောင်းတိုက်၌နေခွင့်ရ၍နေခဲ့ရ၏သုံးရမြမကြာ၎င်းចောင်းတိုက်ဟုဘုန်းကြီးကနှင်ချသဖြင့်တဖန်ထွက်ပြေးရပြန်လေသည်သို့တဝဲလေလေနေခဲ့စဉ်ဥပြားတော်ရចောင်းတိုက်သို့ရောက်သွားပြန်လေသည်၎င်းចောင်းတိုက်၌အာနန္ဒမေတ္တရခေါ်အင်္ဂလိပ်ဘုန်းတော်ကြီးတပါရောက်ရှိကျောင်းတိုင်လျက်ရှိသည်ကိုတွေ့ရလေသည်ထိုဖုံးတော်ကြီးကမြမစကားကိုကောင်းစွာမတက်ရက၎င်းနှင့်စကားစာမြည်ပြောရန်အဖို့မရှိပေကျွန်ုပ်နှင့်တွေ့၍အင်္ဂလိပ်စကားကောင်းစွာပြောနိုင်သည်ကိုတွေ့ရှိရသည့်အခါအနန္ဒမေတ္တရကကျွန်ုပ်အားသူ၏ကျောင်းတိုင်၌ပင်အတူတူနေထိုင်ရန်ပြောဆိုခွင့်ပေးလေ၏၎င်းဖုံးတော်ကြီးသည်မူလကတခွဲဆရာကြီးတူဖြစ်မှုသည့်အလျောက်ကျောင်းအောက်တွင်ဒက်ဂရိယာယုံကြည်ဖွင့်ထားလျက်အဘိဓမ္မာ၌ပါရှိသောဝိဋ္ဌိကြပုံကိုဓပ်ပုံရရန်ငွေပေါင်းထောင်သောင်းပကအကုန်ကြခံကာကြံစီလုံးလထုတ်လျက်နေလေသည်ထိုပုံကြီးပင်ကျွန်ုပ်အားတခွဲနည်းပညာတို့ကိုကောင်းစွာလက်ပုလက်ချက်တင်ပြပေးပေသည်စာကျွင်းဘိက္ခုအနန္ဒမေတ္တရဤအကျံစီပါအဘိဓမ္မာ၌ပါရှိသောဝိဋ္ဌိကြပုံကိုဓပ်ပုံရက်ကူအောင်မြင်လေမြတ်စွာဘုရားဟောကြားတော်မူခဲ့သောအဘိဓမ္မာတရားတော်ကြီးအဘေမြဟုတ်မှန်ကြောင်းဥရောပတိုက်ကနားလည်စီရန်ဓပ်ပုံနှင့်ဟောပြောဖို့ပင်ဖြစ်လေသည်ထို့သို့ကြိုးစားအားထုတ်နေစဉ်အကျံမအောင်မီပင်ပန်းနာယောဂဆွတ်ကပ်၍ဘိလတ်တို့ပြန်ပြီးပြင်လည်တော်မူခဲ့လေသည်
၎င်းဖုန်းကြီးကဗုဒ္ဓသမဂရခေါ်နိုင်ငံခြားဘာသာအသင်းကြီး၏ဥက္ကဋ္ဌပင်ဖြစ်လေသည်။၎င်းကိုယ်တိုင်ကြီးကျက်၍ဗုဒ္ဓသမဂမမက္ကအသင်းကြီးကိုအင်္ဂလိပ်လိုထုတ်ဝေကာဥရောပတိုက်အမေရိကတိုက်သို့ရောက်အောင်ပို့တကသာသနာပြုခဲ့လေသည်ဥရောပအမေရိကသို့ပေါက်ရောက်အောင်သွားသောဗုဒ္ဓဘာသာမဂ္ဂဇင်းကဤဗုဒ္ဓသမဂရမဂ္ဂဇင်းကြီးတစ်ခုသာရှိသေးလေသည်ကျွန်ုပ်မှာ၎င်းကိုယ်တော်အားစက္ကထရီဖြစ်ဖြင့်ကူညီခဲ့ရလေသည်၎င်းဖုန်းကြီးကိုကိုးကွယ်သောပုဂ္ဂိုလ်များသည်ကမင်းကြီးကတော်တော်မြပြီဒေါက်တာရော့စ်မစ္စတာမက်ကနီဥတော်ဦးရွှေဆန်အောင်စသည့်လူကြီးလူကောင်းများဖြစ်လေသည်ကျွန်ုပ်မှာ၎င်းကိုတော်နှင့်နေစဉ်နေကိုလှဲ့လေ၍လည်းတရားဟောခဲ့ရဘူးလေသည်ထို့ကဲ့သို့နေစဉ်ကြီးမြင့်နိုင်တစ်ဖက်ကျောင်းဝိုင်းရွာမှာတဒါကျန်ကံများကိုတစ်ဖက်ကန်းခတ်တက်မြောက်သောဖုံးတော်ကြီးတစ်ပါးသည်ကျွန်ုပ်နေထိုင်သောကျောင်းတိုက်သို့ရောက်လာ၍သူအားအင်္ဂလိပ်စာကိုသင်ပေးပါသူကကျွန်ုပ်အားမြန်မာတရားကိုအမြန်ဆုံးတတ်အောင်သင်ပေးပါမည်ဟုမိန့်ဆိုလာလေသည်ထိုအခါတွင်ကျွန်ုပ်စိတ်ဝယ်မြန်မာတရားကိုတတ်လို့သည်မှတပါအခြားဘာမျှမရှိပေသို့ကြောင့်ပင်အနန္တမေတ္တရာအားနှုတ်ဆက်စာတစောင်းရေးခဲ့ကသူဤအခန်းတွင်းဝယ်ထားခဲ့ပြီးနောက်ထိုလာရောက်ခေါ်ခဲ့သောဖုန်းကြီးနှင့်တပါတဲ့ဂျောင်းဝိုင်းသို့လိုက်ပါသွားရတော့လေသည်ဤနည်းဖြင့်ဆရာကောင်းတဦးနှင့်ကွဲကွာခဲ့ရပြန်လေသည်ဂျောင်းဝိုင်းကျောင်းတိုက်သို့ရောက်ပြီးများမကြာမီပင်ကျွန်တော်အားခေါ်ဆောင်ခဲ့သောဖုန်းကြီးသည်ဒါယဂမတဦးနှင့်ထွက်ပြေးလေသည်ကျွန်ုပ်မှာပါမြမတက်ဖက်လျက်ကျောင်းကြီးတွင်တကိုယ်တည်းကျောင်းထိုင်ပမာထိုင်နေရလျာများစွာအကျက်တွေ့နေရလေသည်ကျွန်ုပ်ကတကိုယ်တည်းဥစည်းအဖြစ်ကျောင်းမထိုင်ရဲ့ပေတို့ကြောင့်ပင်နှစ်ရက်သုံးရက်ကြာသောအခါမြစ်တစ်ဖက်ရှိတဲငယ်ကလေးတစ်ခုနှင့်နေသောအခြားဖုန်းကြီးတစ်ပါးထံသို့သွား၍တိတ်ခါချကသင်္ကန်းချွတ်ခဲ့လေသည်အဝတ်အစားကဗလာနှစ်ထိဖြစ်နေ၍ကျောင်းမှနံငယ်ပိုင်းအစုပ်ကလေးတစ်ခုကိုဝတ်လျက်လေပြင်း၌ကနန်းချိတ်သမားဟန်ဆောင်ကပြန်ခဲ့ရလေသတည်းငါလွင့်ပြန်ခြင်းထို့သို့ပြန်လာခဲ့ရာကျောင်းသူကမသွားတော့ပေရွာထဲသို့ခြေဥတက်ရာရှောက်ခဲ့ရာຢာထဲတစ်ခုသို့ရောက်သွားလေသည်ຢာရှင်ယောက်ျားကြီးအားကျွန်ုပ်ကို၎င်း၏တဲထဲ၌နေထိုင်ခွင့်ပေးပါရန်တောင်းပန်ပြောဆိုရာယောက်ျားကြီးမှာများစွာသဘောကောင်းပြီးတနာထက်သူတူဖြစ်၍အေးအေးနေရတာပေါ့ကွယ်နေရတာပေါ့ဟောဒါမင်းတော့ဟောဒါမင်းအေးဟောဒါကမင်းနှမလေးနှစ်ယောက်ဟောဒါကမင်းညီကွယ်မှတ်မိပလားအေးသူများဥစ္စာကိုမခိုးနဲ့သူများအိယာကိုမပစ္စည်းနဲ့မင်းဟာငါတို့အသားကြီးဖြစ်တယ်ဟုအာရပါရလက်ညှိုးနဲ့ထိုးပြကဖြင့်ကျွန်ုပ်ကိုတားတယောက်အဖြစ်နဲ့မွေးစားလိုက်လေသည်ကျွန်ုပ်ကစင်းငါပမာအာအားမနေရထင်းပေါက်ရေခတ်နွားချောင်းမြည့်ရိတ်မြစ်ထန်းစံဖွက်စသည့်အလုတ်ကျန်းများတို့ကိုမငြင်းမညူစိတ်ပျော်ပျော်ချင်းနဲ့လှုပ်ကြံခဲ့လေသည်တခြားအားလက်သောအချိန်များ၌လည်းဂျောင်းဝိုင်းကျောင်းမှစတင်၍ရေးသားခဲ့သောလော့ဂျစ်ကျန်းကိုဆက်လက်ရေးသားခြင်းဖြင့်ထိုလော့ဂျစ်ကျမ်းကိုထိုလေတော့၌ပင်ပြီးစည်းခဲ့လေသည်တခါတရံတွင်လည်းအိမ်တွင်းရှိသည်မြသောစာတို့စာစစာအုပ်ဟောင်းများကိုဖတ်ကာမှတ်သားခဲ့သည်မကအိမ်နီးနားချင်းများထံမှရနိုင်သည်များတို့ကိုငှားရမ်းကာဖတ်ခဲ့ခြင်းဖြင့်ကျွန်ုပ်ကိုကျွန်ုပ်ပျော်စေတော့လေသည်ထိုအခါ၌အင်္ဂလိပ်စာတတ်သူများမှရန်ကုန်မြို့၌လေးငါးဆယ်စာအလုပ်ကိုလွယ်ကူစွာရနိုင်ပါလျက်မလုံနိုင်ကြောင်ကြိုးကြောင်ကြားတောရွာများ၏အခြေအနေကိုကြည့်ကာတေးကပြရစ်ဆက်ခြင်းဖြင့်ပျော်ပတ်၍နေသောကြောင့်ရန်ကုန်ဘက်ကိုတစ်နှစ်ကျော်မကူဘဲနေခဲ့လေသည်အာလတိအခါ
လင်ငစင်းရိုင်းဖောင်စည်းကနတ်များကိုဖမ်းရင်ထောင်ရင်တေးကြပြများကိုရေးဆက်ခါဆွေမရှိမျိုးမရှိတရက်တရွာ၌ပူပင်တော့ကတစုံတရာမျှမထားဘဲပျော်ပါ၍နေခဲ့လေသည်ငွေကြေးရဖို့လက္ခဏာအလုပ်ကိုလုပ်ဖို့ဝတ်ဖို့စားဖို့အတွက်ပူပန်ခြင်းမရှိတော်ဒရီတဘာဝရသမျှနဲ့ရောင်ရဲလျက်နေခဲ့လေရာကိုခန္ဓာအလုပ်အတွက်ပင်ပန်းခြင်းမှတပါအခြားအပူမရှိထို့အခါသည်ကျွန်ုပ်တသက်တာ၌အပျော်ဆုံးအခါဖြစ်ခဲ့လေသည်အရှင်လေသမားကြီးသည်အိမ်ကောင်းရင်းရှိဆေးဆရာတဦး၏သမီးတယောက်ကိုအမြောင်ထားသူဖြစ်လေသည်ဤအကြောင်းကိုကျွန်ုပ်ဘာမှမသိမသိ၍ဒါလျင်သူမင်းကလေးနဲ့ရောတဝင်ခေါ်ခေါ်ပြောပြောနေမိလေသည်၎င်းဆေးဆရာကြီးမှာသမီးနှစ်ယောက်ရှိရာညီမနှစ်ယောက်စလုံးကပင်ကျွန်ုပ်အားအတော်ခင်မင်ကြလေသည်သူခေါ်ခေါ်ပြောပြောရင်းရင်းနှီးနှီးနေခဲ့ရမှမိတ်ဆွေတူကကျွန်ုပ်ကိုမွေးစားထားသောဖခင်လေသမားကြီးသည်၎င်းတို့အထက်မှတယောက်ကိုအမြောင်ထားကြောင်းပြောပြမှသာသိရလေသည်သူတို့တိရသည်နဲ့လေသမားကြီးကကျေးဇူးရှင်ဖြစ်သည့်တကြောင်မယားတိကဓာကြည့်ဆိုတဲ့ကဲ့သို့အသက်ဖေးကိုစိုးရင်သဖြင့်တကြောင်ထိုညီအမနှစ်ယောက်အိမ်တို့အလဲမကူးရဲ့တော့အယောလဲမဝင်တော့ချေသို့တော့သူတို့နှစ်ယောက်လုံးကပင်ကျွန်ုပ်ထံသို့မကြမကြကူးလာကစကားအစမီးခါတိုင်းကဲ့သို့ပြောနေကြလေသည်ခါတိုင်းထက်ပို၍ပင်အယောဝင်ပုံတို့ကိုသိရသောကျွန်ုပ်ကကြောက်သွေးဝင်ကရင်ခုန်နေတော့ဤမိုးဦးကကြခဲ့ချေပြီလယ်သမားကြီးနဲ့ကျွန်ုပ်မှာလယ်ကွင်းသို့ဆင်းလယ်ထွန်ကြရတော့ဤထို့အနည်းတဝိုက်လယ်ထွန်ရသည်ကရေမြားမှာလွန်ဝတကိုလုံးမြုပ်လူနီနီပင်ဖြစ်လေသည်တို့ကြောင့်လယ်ထွန်ရသောကျွန်ုပ်ကမတက်တာလှချေအလွန်ပင်ပန်းလာဤမြင်းများပင်ပင်ပန်းစီကမူကျေးဇူးရှင်ကြီးမယံငယ်နဲ့မတွေ့ရတော့ခြင်းကြောင့်ကျွန်ုပ်မှာအတော်ပင်စိတ်သက်သာမိလေသည်ကျွန်ုပ်တို့နှစ်ဦးစားရန်ထမင်းကိုလှင်ငယ်တစင်းဖြင့်အိမ်သို့ပြန်၍ယူရလေသည်ထိုကဲ့သို့ပြန်ခဲ့တိုင်းလဲအဖိုးကြီး၏မယံငယ်သည်ကျွန်ုပ်ထံသို့ရောက်လာကစကားဆရှိတော့၏သူကိုတွေ့ရတိုင်းကျွန်ုပ်ယဉ်တုံမိ၏တို့ကြောင့်လဲကျွန်ုပ်ဒီအိမ်တို့မပြန်တော့ပြီလေကွင်းတည်းမှာပဲအချိန်ကုန်စီတော့လေသည်လေစီးကနန်းဖန်းငားများနဲ့စိတ်ကိုပျော်စေရတော့ဤထို့ကဲ့သို့ငားများကနန်းဖန်းနဲ့နေထိုင်စဉ်ကျွန်ုပ်ငယ်ငယ်ကနေခဲ့ပုံတို့ကိုတတိယမိလေသည်ထို့အခါကိုမြင်ရောင်နေမိသေးလေရာတခါတရံမြင့်အများပင်ကြာလာမိလေသည်မိုးသားများကြောင့်ကောင်းကင်တစ်ပြင်လုံးမဲမောင်ကတဝီဝီမြည်ဟိလေရဲ့လေကွင်းရှိရေပြင်ကြီးကိုဖြတ်တိုက်လာသောလေဒီကရေပြင်ကြီးကိုလှိုင်းအလိမ့်လိမ့်ထစေသည်ထိုအချိန်ထိုအခါမျိုး၌ကျွန်ုပ်ဤစိတ်တို့သည်လဲဘာကိုဟု၍အထိကရွယ်ချက်မရှိဘဲလှိုင်းများကဲ့သို့အလိမ့်လိမ့်တက်လာလေသည်ထိုကဲ့သို့ပျော်တကားလွမ်းတလဲ့နှင့်နေခဲ့စဉ်ကျွန်ုပ်အားမွေးစားသောကျေးဇူးရှင်မိခင်ကြီးတည်ဆုံသွားသဖြင့်ထိုအိမ်တွင်ဆက်လက်၍မနေတော့ဘဲကျုံရလူကိုခင်မင်ပြီးမြစ်ကြိုချောင်းကြားမြို့ငယ်ရွာငယ်တို့ကိုလှည့်လည်၍နေခဲ့လေသည်ထို့သို့နေရင်ဘောတပြေကံရွာတို့အတိတဦးနှင့်တွေ့၍လိုက်သွားလေ၏၎င်းဘောတပြေကံရွာတတိတဦး၏အိမ်၌တောင်းတနေပြန်လေသည်ထိုအိမ်တွင်အင်ရှင်တတိဤသားတယောက်ကိုအင်္ဂလိပ်စာသင်ပေးရင်းတိကပြာရေးဆက်ရင်းနဲ့အချိန်ကုန်ခဲ့လေသည်ထိုတတိကြီးဤလုံးကြီးပေါက်လှကိုပေါက်ကိုရောက်ကောင်းလှသောတမိတယောက်လည်းရှိလေသည်နီးကပ်စွာနေရသောထိုတတိကြီးဤတမိနှင့်ကျွန်ုပ်မှာအခြေကြတော်မီကဲ့သို့ပင်ဖြစ်လေသည်သို့သောအကြောင်းမညီညွတ်ခဲ့ပေထိုတတိကြီးအိမ်၌နေစဉ်ကျွန်ုပ်တွေ့မြင်ရသည်တို့ကထိုအိမ်မှာအလူတန်းပြူပြီးနောက်ကျွင်းကြံသောဟင်းများကိုနှစ်ရက်သုံးရက်တိုင်ထား၍စားခြင်းပကံခွက်ရောက်တို့ကိုလည်းအတွင်းမှသာဆေး၍အပြင်၌
မစင်ကြဲခြင်းမှဆ၍အခြားထူးခြားချက်တို့ကိုလည်းတွေ့ရလေသည်တို့တွေ့ရသောကျွန်ုပ်စိတ်၌ဘယ်လိုတထေးဘယ်လိုလူစားရဲကဟာရပါလဲဟုတွေးတော့စပြုလေသည်သို့သောဤအင်ကြီးအကြောင်းကိုကဘာမျမသိရသေးပေတနေ့တစ်နေ့မိတ်ဆွေတဦးနဲ့တွေ့ရ၎င်းကလက်တို့ကခေါ်သွားပြီလေခမဘာပြုလို့ဒီအိမ်မှာနေရတာလဲဒီအင်ကြီးကြောင့်မသိဘူးထင်တယ်ဟုပြောလေသည်ကျွန်ုပ်ကမသိကြောင်းသိဖို့ရန်တစုံတရာရှိကပြောပြစီလိုကြောင်းသိကျင်သောဖြင့်တောင်းမှန်လေသည်ဒီအိမ်ဟာကဲပါအိမ်ပြခမကိုလည်းကဲပါတဲ့တွေ့လိမ့်မယ်တတိထဒီတော့ပြေးနိုင်မှလွတ်စီဆိုတာလိုအချိန်ရှိတော့တုတ်ပြီတော့ဟုမိတ်ဆွေကပြောပြလေသည်ကျွန်ုပ်လည်းရေးခဲ့သောစာရူစာစာဟူသမျှကိုပိုက်ပြီးထိုနေ့မှပင်ရန်ကုန်သို့တုတ်ချေတင်ခဲ့လေတော့တည်း6. တက်ဆွဲပြီးမှပြန်၍ဆုတ်ခဲ့ခြင်းရန်ကုန်သို့ရောက်ခဲ့ပြီးနောက်အလောက်ကင်ကလည်းမရှိငွေကလည်းများများမပါခဲ့နှင့်အတော်ပင်ဆင်းရဲလေသည်ကျွန်ုပ်ဂျောင်းဝိုင်းလေသမားကြီးအိမ်၌နေစဉ်ကအပြည့်တက်ခဲ့သောလောချက်ကျန်းကတစ်ဆောင်တစ်ဖွဲ့အပြည့်စည်ရှိလျာထိုကျန်းကိုပင်အာကိုတော်အန်ဟုစိတ်ကိုပိုင်းပြီးနောက်ထိုကျန်းကိုရောင်းရလိုရောင်းရညာဟန်တာပရီတိုက်၌ဝင်၍ပြလေသည်ဝေလိုကရောင်းရန်အစဉ်သည့်ဖြစ်ကြောင်းတတိအားပြောပြလေသည်တတိလည်းကျွန်ုပ်ဤကျမ်းကိုစာပေပြ၌ကျွမ်းကျင်သည့်ဆရာကြီးများအားတင်ပြထားရာနောက်ဆုံး၌ဗုဒ္ဓဘာသာနှင့်ဆန့်ကျင်သည်ဟုစာပေဆရာကြီးများ၏ဆုံးဖြတ်ချက်ချထားခြင်းကြောင့်၎င်းတိုက်သို့နှစ်ခေါက်သုံးခေါက်သွားတော်လဲအကျိုးမထူတော့ပေ၎င်းကျန်းကိုကျွန်ုပ်ပြန်၍လည်းမရပုံလဲမနှိပ်ခဲ့ရပြီပိုက်ဆံကျင်းငွေလဲကုန်ခဲ့လေပြီအလုတ်ကင်ကတခုမှမရသေးသို့ဖြင့်နောက်တစ်ချိန်ထိုတိုက်သို့အလုတ်ကင်ကလေးများရလိုရညာတွားရောက်ပြီးလျင်စာများကိုမယူလျင်အလုတ်တစ်ခုခုကိုပေးပါဟု၍စွန့်၍ပြောမိလေသည်တိုက်ရှင်တထေးမစ္စတာရက်ပလီသည်ပတူဖနက်ချစ်အိတ်အနီးဇပင်စန်တိုစွကြယ်အင်ဂျီနဲ့ဘရုံမာရင်ဘုံအင်ဂျီချိတ်လုံးကြီးနွန်းနွန်းနဲ့အသက်20ကျော်တောသားလေးကိုကြည့်ပြီးလင်ချက်ချင်းစမ်းသက်ကြည့်ရှုရာသဘောကျသဖြင့်တလ30ကျပ်နဲ့ဘာသာပြန်အလုပ်ကိုပေးပြီးလင်တာမွေရက်ရှိ၎င်း၏အိမ်သို့ခေါ်သွားလေသည်ထို့နောက်၎င်း၏ခြံကြီးအတွင်းချေငင်းဆောင်အပေါ်ထက်ခန်းတစ်ခုကိုနေဖို့ပေးလေသည်ဓမင်းကိုမူအိမ်သားများစားသောစပွဲ၌တထင်းနှင့်အတူစားရလေသည်ကျွန်ုပ်သည်ထိုအလုတ်ကိုရဖို့ရန်အလုတ်ကိုင်းရှာဖွေရ၌တွေ့ကြုံခံစားခဲ့ရသောဒုက္ခလောက်တခါမြဒုက္ခအကြီးမတွေ့ခဲ့ရဘူးသေးပေအလုတ်ကိုင်းရှာဖွေရ၌ငွေချေးမရှိသဖြင့်ထမင်းကိုဝယ်မစားနိုင်ခဲ့ကစုံဥပြောင်းဘူးကလဘဲပြုတ်ရေရုဖြင့်သာစာလောင်သောဝမ်းကိုဖြည့်ခဲ့လျက်အသက်ထက်မိကလေးကိုမငိမ့်အောင်မှုခဲ့ရလေသည်ဒုကဲ့သို့ဖြစ်နေရမှဟန်တာဝရီတိုက်တွင်လက30ချက်အသက်တင်ရသောအလုတ်ကိုရရှိသည့်အခါမရွယ်ဘဲနှင့်စော်ကဲမင်းဖြစ်ဆိုသလိုဘယ်အခါမှစာရေးဆရာအလုတ်ကိုလာကနဲ့လောက်ရမည်ဟုမထင်ခဲ့သူကျွန်ုပ်မှာထီပေါက်သလိုဖြစ်၍သွားလေသည်ထို့အခါဟန်တာရီစာရိုက်၌အက်ဒီတာမှာဆရာစောဖြစ်လေသည်နမေကျော်ဆရာတိုင်းကြီးကမရှိတော့ပြီထီပေါက်ခါကောင်းစား၍နေသည်ဖြင့်အလုံးမထွက်၍နေလေပြီကျွန်ုပ်သည်တာမွေနှင့်ရန်ကုန်သို့အသွားပြန်အလုံးလုံးနေရလေရာခီးပန်းလျက်တခါတခါသွားလာရင်အပြားတက်နေတတ်လေသည်တို့ကြောင့်လဲမြင်းဆောင်မှတတိကြီးဤဆွေမျိုးတဦးဤနေအိမ်တို့ပြောင်းရွှေ့နေထိုင်ခဲ့လေသည်ထိုအိမ်၌အမေကြီးတယောက်နဲ့သူသမီးတယောက်ပေါင်းနှစ်ယောက်သာနေထိုင်လျက်ရှိလေသည်သူတို့ကရခိုင်လူမျိုးများဖြစ်ကြလေသည်လကထုတ်ခဲ့သောနေ့တစ်နေ့အိမ်တို့ပြောင်းရောက်သောအခါ
ancient emeji itamiga laga palau pe melehu down the pier, pe la ya lady. Now the ne, a low ma bien, sha inji mia, gombo mia ne, po inji de tegu, the nega, you talai do, we miare ma, lagao meji itamiga, we tadigu, do ya lady. Geno di, to nema savi, lagao me magu, chow yu la lady. Lagao ah, ye ye de de me, saga, ma pio wondobi. Pelo me ma le hu, geno, senza yu ni mi lady. Dudo, lagao me ma di, geno go, dazodia ma pute pi. Do night, de gay say gong shi yu, geno ah, sang shao chin pitigu, di ya lady. Denit the night, alo ma bian la ze, lan night pia yu la de pi. Pedo, doa yao ya mi wo be, ma di do be. Tuadwe, kan a leo sa, don zen yu ma, a ti tinge ma, glit yang net, dwee bi le. Duga be, geno ah, lagong deco ni tang do, ain do, call you bi le, buzu de pi, a pia pia ke lady. Dodo, a lo guga, bian yu, win ya robi. A ti me ma mia, don ze do, bian kai chung de pi, geno le, ya yu ma yao di ma, nika la, a do ja bi pi do ja. Tola adwe, laga go mia miube, a logo sombi, drone duwe, donze du, laipa lage litri. Sajwe. Sanji bimunindi, handari the renza rai nai, chola jamiada, a lolo kelidi. Todo, chola jamiada, a lolo kedole. Sabonate, said longa, sao towi, mut longa nodwe, nisi puna kelidi. อีจูจิซูโกชีพูตะตะโลคันซายะติฮุโซยันชีลีดิคเนจาจามรียะปี้ยะเปียนเจตงเซมิวตวยจนุงเงเซงกะเบวีซาลาเกดอพาดาเปลวาทันเปียนยึดตวาปี้เลละกาวอีอาร์เซเอ็มจ้าวไนเบจนุติลูโบอะพิเนนีเกลีดิตะคาเตียนไนเลอาร์เซเอ็มจ้าวมาเบ เจ้าเสียลุกขาอตันปะยะเลยดิตะนิดตะไนจนุตุเจ้าเสียมะอาลุติยอกติเม้มมะตะอุเนติงคามะกินชิบีเลยจนุตุเสียตะซุณีดออคันตุแก้เนเป็ดปอกเลยดิโทคาจนุตุติจนุอิเม้สุเสียตะยอกเนมิวเรตุชอกขาแก้มูยวาซีตุโกไล่ฤชาเลยดิยามะจามีเปทูตุอาต่วยเลีย တွေ့သည့်နေရာတွင်ပဲစကားများပြီးကျွန်ုပ်သည်လက်တင်ဆွဲကင်ခဲ့သောဝရင်တုတ်နှင့်သူ၏နှစ်ထင်ကိုရိုက်လိုက်ရာထို့သူမှာတစ်ချက်ထက်နှင့်ပဲတွတ်တုံမြမလို့ပုံလျက်သာလဲကြသွားလေသည်ထို့သူအလဲတွင်ကျွန်ုပ်လဲအခဲမကြေတိုင်းလဲနေသူကိုစင့်ကစင့်ကရိုက်တော့အခါအရိုက်ခံရသူသူရဲရဲတန်ရဲရဲဖြစ်ခါ တေမလို့ဖြစ်၍သွားလေသည်ထိုအခါပါလာတော့တပည့်တယောက်ကဆရာတော်တော်သေးပြီထင်တယ်ဆရာသွားပြီတော့ဟုကျွန်တော်အားပြောဆိုတွန်းဖယ်သည်ဖြင့်ចောင်းတို့ပြန်လာပြီးအိတ်လေသည်နည်းနည်းမိုးလင်းတော့အခါကျွန်တော်အားလူတယောက်လှုပ်၍နှုတ်သည်ဖြင့်မျိုးလုံးကိုဖွင့်ကြည့်လိုက်ရာဖာသာပဲလဝါကိုတွေ့ရလေသည်ဖာသာပဲလဝါလဲကျွန်တော်အားဂိယုနာဒေါသရောပြုံးကမင်းညာဘာလုပ်ခဲ့တယ်လဲသိရဲ့လား မင်းအခုထောင်ကြတော့မယ်မင်းဟာငါ့ကိုတမန်တက်တက်ဒုက္ခပေးရအောင်ပြန်လာတာလားအခုဘယ်ကိုမှမင်းမသွားနိုင်အောင်ငါပြန်မလာမရှင်းဒီမှာစောင့်နေဟုပြောဆိုမှန်မဲကထွက်သွားလေသည်၎င်းသည်စေယုံတို့သွားပြီးအဘဲတို့စီမံသည်မသိရအမှုပေါ်ဖို့ရန်လမ်းရှိသမျှလောဟန်တူလေသည်အရိုက်ခံရသူမှာသွားရွှေ့ရွှေ့ကုန်ရာ ဖာသာပဲလဝါဤဆောင်ရွက်ချက်အရလူကြီးချင်းတောင်းမှန်သဖြင့်ပြည်ဤ၍သွားလေသည်ဖာသာပဲလဝါမှာလူချစ်လူခဲလူပေါင်းကောင်းမင်းပိုင်းဆိုးပိုင်းလဲပောက်ရောက်သောဖုန်ကြီးဖြစ်၍ကျွန်ုပ်မှာထောင်နှင့်ဝေးခဲ့ရခြင်းဖြစ်လေသည်ဖာသာပဲလဝါသည်ထုံညနိုင်ပင်ကျွန်ုပ်အားခေါ်ငင်ကမင်း30ကျောင်းမှာနေတော့ ဟိုလူလူတငယ်ချင်းတွေရဲ့လက်ချက်နဲ့သိမ်းပါပဲ 30 သားတွေကတက်လိမ့်မယ်ဒါ
ဒီတော့မင်းဒီမှမနေနဲ့ဟင်္ဒရာကဓမ္မိအကြောင်းကိုဆရာအလုံးနဲ့ပဲသွားဟိုကအကြောင်းအုပ်နဲ့ငါစီမံပေးမယ်ဟိုရောက်ရင်သာကောင်းကောင်းနေပါဟုပြောဆိုဆုံးမကဓမ္မိတို့ကျွန်ုပ်ကိုလွှတ်လိုက်လေသည်ရှက်အကြိုက်နဲ့တွေ့ချင်း30မှမေထစီလေလိုက်ပါလာရာဟင်္ဒရာဗုဒ္ဓတို့ရောက်၍ဓမ္မိတို့ထွက်သည့်မိယထာတို့တက်ရောက်ခဲ့လေသည်ကျွန်ုပ်တက်သောတွဲရ၌ကျွန်ုပ်နှင့်ရွယ်တူမိန်းကလေးတူဦးကိုတွေ့သဖြင့်ငါဒီတွဲကိုတက်ခဲ့မိတာကံကောင်းတာပဲဟုတကူတဲ့သဘောကျပြီးနေခဲ့လေသည်တလန်လုံးထိုမိတ်မပြိုလေးကိုမျက်စီကစားကအကဲခတ်ရဲလိုက်ပါလာခဲ့လေသည်သူကလေးဤရိုးသားသောဝဆားစင်ရင်ပုံနှင့်ဆူပြေချမ်းမာတောင့်တင်းသောကိုလုံးကိုပေါက်ကိုမြင်ရခြင်းဖြင့်တော့ကမန်ကောင်းစွာသိနိုင်လေသည်သူ၏အဖော်တစုနှင့်စကားပြောနေကြသည်ကိုဂယုတဆိုင်နားဆွင့်ပြီးထောင်ခဲ့လျာစကားကိုပြက်ပြက်သားသားဘွင်းဘွင်းနှင့်ရိုးသားသားပြောသည်ကိုကြားရခြင်းဖြင့်အလွန်ရိုးသားသူတယောက်ဟုသိနိုင်လေသည်ကျွန်ုပ်ကသူကလေးအားအလွန်သဘောကျလျာသဘောကျ၍လည်းမကြာခဏကြည့်မိ၏ကြည့်၍မြင်တိုင်းလည်းပုံမူသဘောကြကချစ်ချင်လာတော့ဤတို့ကြောင့်လဲငါသွားရမည်ဓမ္မီကပင်ဖြစ်ပါစေဟုတရံလုံးဆုတောင်းနေမိလေသည်ကျွန်ုပ်ဤဆုတောင်းချက်ကပြည့်ချပြီဓမ္မီတို့ယထာဆိုင်လေသူတို့တစုလဲအထုတ်ပိုးတို့ကိုစွဲငယ်ရာကမိယထာမှဆင်းကြလေသည်သူကလေးအားစွဲမမသည့်အစွဲကြီးစွဲခဲ့မိပြီးဖြစ်သောကျွန်ုပ်ကသူကလေးဤနေထိုင်ရာအိမ်ကိုတိလိုခြင်းကြောင့်သူတို့နဲ့မလမ်းမကမ်းမှမတိမတာလိုက်လေတော့ဤဖရာရန်ဟုခေါ်သောအရက်တို့ရောက်တော့အိမ်ကြီးတိမ်ပေါ်တို့တက်သွားသည်ကိုမြင်ရလျင်အေးဒီအိမ်ခါကိုဟုအမတ်ထားလိုက်ကကျွန်ုပ်သွားရမည်အတွက်စဉ်းစားမိတော့သည်သို့တော်ထိုမြောက်လောက်ကျွန်ုပ်ဆွဲလန်းချက်ကြိုက်နေပြီဖြစ်သောသူကလေးနှင့်အဖေမဝေးဝေးကွာလှမ်းစွာနေနိုင်ပါမည်နီကျွန်ုပ်ဆရာလောက်ရမည်ကျောင်းဒီကမြို့ပြင်ခီးတမိုင်ဝေးသောနေရာ၌ရှိလေသည်ထိုနေရာသို့ချက်ချင်းမသွားသေးပဲထိုရက်ထိုအိမ်ကြီးနှင့်မနီမဝေးတွင်လိုက်ရှာရာထိုအိမ်ကြီးနှင့်မြေဆောင်တို့ရှိကရင်ရှက်ဆိုင်တစ်ခုတွေ့ရလေသည်ကျွန်ုပ်လည်း၎င်းရှက်ဆိုင်တွင်ပင်တဲကိုနေထိုင်လေသည်နောက်တနေ့ကျောင်းသို့သွားရောက်သောအခါဖာသာဖဲလဝါဤကျောင်းတွင်ဆရာလုပ်ရန်လွတ်လိုက်ကြောင်းနှင့်ကျောင်းအုပ်ကြီးအားပြောပြလေသည်ကျောင်းအုပ်ကြီးသည်ကျွန်ုပ်အားဆရာအလုပ်ကိုချက်ချင်းပေးသည်ကမကကျောင်းတွင်နေရာခန္ဓာလုံလောက်စွာရှိသဖြင့်နေလိုကနေနိုင်ကြောင်းကျွန်ုပ်အားပြောကြလေသည်ကျောင်းတွင်နေပါကရထားပေါ်၌တွေးခဲ့ရပြီးအစွဲကြီးဆွဲခဲ့သောမိမပြိုကလေးနှင့်ဝေးတော်မိချောက်ကျောင်းအုပ်ကြီးအားကျေးဇူးတင်ကားပြောကြပြီးနောက်အပြင်မှပဲကျောင်းတက်မိအကြောင်းကိုပြောပြကဖရာရန်ရက်ွက်ရှက်ဆိုင်၌ပင်ဆက်လက်၍နေလေသည်ထိုကျောင်း၌ဆရာလုပ်စဉ်ကျွန်ုပ်ရရှိသောလာခမှာတလ40ကျပ်မြတာဖြစ်တော်လဲထိုရက်တွင်ကျွန်ုပ်မှာအတော်ပင်မျက်နာပွေလန်းခဲ့လေသည်ထိုရက်တွင်ကျွန်ုပ်ဤလက40ကျပ်မှာအခြား၌ကုံစရာမရှိထိုင်းရည်စား၌သာ300နေရာရှိလေသည်ထိုရက်သည်ထိုင်းရည်ကစောပေါများလျက်လွန်စွာအောင်မြင်သောနေရာဖြစ်လျာချက်အရဲ့လဲနေရာတိုင်းမှာရနိုင်သဖြင့်လက40ကျပ်အတွက်တုံးမှုရာနေရာလုံလောက်စွာရှိသည်ကိုတွေ့ရလေသည်တို့အတွက်ကြောင်းမရသည့်လာကများကိုထက်ရည်အရက်ကစော်ထဲမှတုံးလျက်ကုန်ကြခဲ့လေသည်ထို့အတွင်းယထာပေါ်၌တွေ့ခဲ့ရသောမိမ့်မပြိုကလေးနှင့်တမိရေစာအတိတကျဖြစ်ခဲ့လေပြီအတန်ကြာသောအခါရီးစာအတွက်အလုတ်ပြက်ခါတစကြောင်းနှင့်ဝေးပြီးရီးစာ၏အိမ်ပေါ်သို့ကျွန်ုပ်ရောက်မှန်းမသိရောက်ခဲ့လေသည်တို့ရောက်၍နေတော်လဲတစုံတရာဖြစ်သည်မဟုတ်ပေ
ထိုကဲ့သို့အိမ်ပေါ်သို့ရောက်ခဲ့တော်လဲလွယ်လွယ်ကူကူမဟုတ်ပေ။ကျွန်ုပ်အတွက်ရန်အလွန်များလှပေသည်။ကျွန်ုပ်၏ရည်စားသည်မှာထိုရက်ထဲတွင်နမေယအချောဆုံးမိန်းကလေးတူဖြစ်လျာကျွန်ုပ်ရောက်မလာမီကပင်ထိုမိမချော်လေးအားပိုးပန်းသူတို့မြောက်များစွာရှိလေသည်။ယခုကဲ့သို့ကျွန်ုပ်နှင့်ချစ်ကြ၍နေကြသည်သာမကဘာမျမတော်ရသေးပဲလျက်အိမ်ပေါ်သို့ရောက်နေခြင်းကိုထိုနောက်ပိုးကာလသားတို့ကကျွန်ုပ်အားများစွာဝန်တိုမနာလိုဖြစ်ရကယံမူယံဒုတ်တပြက်ဓာတပြက်ဖြစ်နေလေသည်တို့ကြောင့်ရေးစားတဲ့အားကျွန်ုပ်နဲ့ခိုးရလိုက်ရန်ပူဇော်လေသည်တို့တော်သူတို့အမျိုးတွေခိုးရလိုက်ဖို့သူမရှိကြတို့အတွက်မိဘဆွေမျိုးကုန်ကိုမဖြစ်လို့တောင်းရန်ယူဖို့ရန်ကျွန်ုပ်အားတောင်းပန်ရှာလေသည်ကျွန်ုပ်ဤမိဘဆွေမျိုးများမှာ30တွင်သာရှိကြလျာကျွန်ုပ်ကဲ့သို့လေလွတ်နေသောသူတယောက်မိမရဖို့အရေးကိုမြည်သူမြထိုမြဝေးလံသောခီးကြီးကိုအပင်မန်းတကြီးခံကာလာရောက်တောင်းရန်ပေမည်မဟုတ်ကြောင်းကျွန်ုပ်ကောင်းစွာသိလေသည်တို့အတွက်ကျွန်ုပ်သည်ဟင်္ဒရာမျိုးရှိအတိဖိုးအကြီးတယောက်အားဦးကြီးဟန်ဆောင်ကထိုမိမကိုလိုက်လံတောင်းပေးပါရန်အတိဖိုးကြီးအားတောင်းပန်ရလေ၏အဖိုးကြီးလိုက်လံတောင်းပြီးနောက်အတိမိတ်ဆွေအချို့ကိုလက်ဖြစ်ရတိုက်ကြွေးခြင်းအားဖြင့်မင်္ဂလာကိစ္စပြီးစီးတဲ့သို့ဖြစ်လေသည်တို့ဖြစ်ရာတဖြည်းဖြည်းအတီတကျအကျဉ်လင်မယားဘဝသို့ရောက်ခဲ့လေသည်သူကလေးနဲ့အတီတကျအကျဉ်လင်မယားဘဝသို့ရောက်ခဲ့သောအချိန်၌ကျွန်ုပ်တွင်ဘာအလုံးမျှမရှိကြကျွန်ုပ်မှာကာလတော်ကြာသည့်အတိုင်းအောင်အလုံးလက်မဲ့တယောက်ဖြစ်နေလေသည်ထို့အရက်တွင်လှုပ်ဆရာအလုံးလဲဘာမျှမရှိပြီယောက်ခမကြီးမှာလေယာချောင်းပြောင်းရှိသည်ဖြင့်ကျွန်ုပ်အလုံးမလုံတော်လဲအရေးမကြီးပြီထို့ကဲ့သို့နေရာမှအင်ကဘူမြို့ဘိန်းကံမီထောင်သူကမိမိ၏ဆိုင်၌စေးတယောက်လုံနေသဖြင့်ကျွန်ုပ်အားခေါ်ယူအသုံးပြုလေသည်၎င်းကံမီမှာဘိန်းဆိုင်ထန်းရည်ဆိုင်ကစော်ဆိုင်ဟုဖိုခနောက်ဆိုင်သုံးဆိုင်ရှိလျာဘိန်းဆိုင်၌အလုံးလို့တော့ကျွန်ုပ်သည်ကစော်ဆိုင်၌ထမင်းစား၍ထန်းရည်ဆိုင်၌အိတ်ခရလေသည်ကျွန်ုပ်အိယာ၏ခြေရင်း၌ထန်းရည်စင်အိုးကြီးနှလုံးရှိလေသည်နနေ့တိုင်းအိယာမနိုးသည့်အခါထိုထန်းရည်စင်အိုးကြီးနှလုံးမှာကောင်းပေါင်းဖြူပေါင်းလျက်တွေ့ရလေသည်ကောင်းပေါင်းဖြူဆိုသည်မှာထန်းရည်ပြည့်စုံလျက်အမြုပ်တွေဖွေးဖွေးဖြူအောင်တက်၍နေခြင်းကိုဆိုလိုလေသည်ထိုအရ၌ထန်းပင်များပေါများလျာထိုဆိုင်မှရောင်းသောထန်းရည်တို့သည်ရန်ကုန်ဆိုင်များမှထန်းရည်များကဲ့သို့မဟုတ်အယောအနှောမရှိအပင်မှကျသည့်ပဂရိပင်ကျရည်ဆက်ဆက်ဖြစ်လေသည်တို့ဖြစ်လျာကျွန်ုပ်ထန်းရီတို့ကစော်တို့ဆွဲသည်မှာအံ့ဩစရာမဟုတ်ပေ။ဘိန်းမှာတနေ့လုံးတယောက်ပြည့်တယောက်လှိဖြက်နေရာဘိန်းစိမ်းများကိုလက်နှင့်စုပ်ကင်ကလမ်းရှုပ်နေသောအလိဖြစ်၍နေလေသည်။ထိုဆိုင်၌ဘိန်းလိုင်စဉ်ယူသူတို့၏ထံမှတနေ့လျေ5ချက်30ရရှိလေသည်။ထိုအခါတွင်ကျွန်ုပ်မှာအလွန်ပျော်ပိုက်လျက်ငွေသည်ကထူးဆန်းသောအရာမဟုတ်တော့ပေ။ထိုလို့ကိုလောက်ကင်သောနေမဆ၍မိမထံသို့တနင်္ဂနွေတစ်ပတ်သာပြန်ရလေသည်ပြန်ရသည့်နေမလည်းတနင်္ဂနွေနေ့ဖြစ်ရာစနေနေဆောင်လေမိမစီသို့ပြန်ရန်အချိန်ဤလေဖြစ်ရာဝမ်းသာကြီးတာလည်းရဲ့နေတော့လေသည်ညနေအလုတ်ပြည်သည်နှင့်ကြောင်းစင်းခဲ့ရသောကြောင်းသားငယ်ကဲ့သို့ဦးမြူးကအိမ်သို့ပြန်ရန်မိယထမိဗုဒ္ဓတို့တုတ်ချေတင်ခဲ့လေသည်လာကထုတ်ပြီးသည်နှင့်ကြုံကြိုက်သောတနင်္ဂနွေနေ့တို့၌အိမ်တို့ပြန်ရသည်မှာအလုံးလုံးဝမ်းမြောက်ပျော်ရွှင်လေသည်ဘယ်သူမပျော်ပဲရှိပါအံ့နီကျွန်ုပ်အလုံးလုံးသောဘိန်းဆိုင်မှာအစိုးရဆိုင်ဖြစ်လျာတနေ့သောအခါဘိန်းများကိုစစ်ဆေးရန်ဘိန်းရစ်မျိုးဝင်းကလေးတူးနှင့်နောက်ပါတစုကိုကျွန်ုပ်တို့၏ဘိန်းဆိုင်သို့ရောက်လာကြလေသည်ဝင်းကလေးဤနောက်လိုက်များမှာဘီယာဒရာစင်ကြော်ကြော်မြပါလာသည်ကို
တွေ့ရလေရာဆိုင်ချိဘိန်းများကိုဆက်စည်းပြီးနောက်ကျွန်တော်တို့တစုသည်ဘီယာများကိုတောက်စားမြူးတူးကြလေသည်ထိုနေ့ညနေကဘီယာနှင့်ကစောရောပြောင်းလေတောက်ပြီးနောက်မိုးကလေးတစ်စိမ့်စိမ့်ရွာသွန်းလာရာကျွန်တော်ကထိုမြောက်လောက်မိုးကလေးကိုဂယုမဆိုင်ဒို့ကြောင့်လဲဘဲကိုဟူ၍ရွယ်ချက်မရှိပဲတဖြောက်ဖြောက်ရွာသွန်းနေသောမိုးအောက်၌ငဝရေကာတာကြီးတလျှောက်မြောက်ဘက်သို့ရှောက်၍လာခဲ့လေသည်တို့တွားရာတံတားကြီးတစ်ခုကိုရောက်ခဲ့ပြီးလေထိုတံတားမှပြင်ငယ်တစ်ချက်ဖြင့်ဆက်ဆက်လျက်ရှိသောအိမ်တအိမ်သို့ဝင်သွားနေမိလေသည်ဘဲကြောင့်ထိုအိမ်ထဲသို့ဝင်ခဲ့သည်ကိုကကျွန်ုပ်မသိခြေဦးတက်၍သာဝင်ခဲ့မိတန်ရာသည်ဟုကျွန်ုပ်ထင်မိလေသည်ခြေဦးမတက်၍မဝင်မိပေကတော်ပေသာအကြောင်းမူကားကျွန်ုပ်ထိုအိမ်ထဲသို့တလန်းနှလန်းဝင်မိသည်နှင့်တပြိုင်တည်းတစ်ချက်ထဲအိမ်ရှင်သည်မောင်းထုကရွာသားများကိုခေါ်လျာဒရူဒူနှင့်မရက်မနာမြည်နေတော့လေသည်ထိုမောင်းတန်ကြောင့်ရွာသားများကမိတို့ဓာလန်လက်နှစ်တို့ကိုကင်ဆွက်လျက်ထိုအိမ်စီတို့စုယုံပြေးလွှားနေကြလေပြီထိုအခါမှထွေရှင်အဖိုးကြီးသည်ကျွန်တော်အားလူဆိုးအထင်ဖြင့်မောင်းထုမှန်သိရတော့ကအသက်ဖေးအတွက်ဖနှောက်နဲ့တင်ပါတသားတည်းကြောက်အောင်ပြေးရလေတော့သည်ဤအခါကပြေးခဲ့ရသလောက်မြန်အောင်ကျွန်ုပ်ကယနေ့တိုင်တစ်ခါမှမပြေးခဲ့ဘူးပြီပြေးနိုင်မီလဲကျွန်ုပ်မထင်မိပြေးလဲမပြေးလို့ပြီထိုအခါမှကျွန်ုပ်မှာမပြေးလေတေဖို့ရှိတော့လေရာသေးဖို့ကိုလည်းအလိုမရှိသဖြင့်ပြေးနိုင်သမျှတအားကုန်ပြေးရခြင်းဖြစ်လေသည်ထို့သို့ပြေးတော်လဲနောက်ဆုံးလွတ်ပုံမပေါ်သောအခါကျွန်ုပ်သည်ရှေ့သို့ဆက်၍မပြေးဝံ့မပြေးနိုင်တော့ဘဲတရားကြီးတစ်ပေးရှိခြုံကြီးထဲသို့ဝင်ရောက်ပြေးလွှာပုံအောင်နေရတော်လေသည်လိုက်လာသောရွာသားများသည်ထိုနား၌ရက်ခါအတန်ကြာလိုက်၍ရှာကြံသေးတော်လဲမမြင်မတွေ့ရသဖြင့်လှည့်၍ပြန်သွားကြသည့်အခါတွင်မှကျွန်ုပ်မှာအပြင်တရားကြီးပေါ်သို့ပြန်၍တည်ရတော်လေသည်ထိုအချိန်တွင်ကျွန်ုပ်မှာအမှုပြေသလောက်ပြေလေပြီခြုံများထဲတွင်ပုံအောင်နေစဉ်ကအိမ်ရှင်လူကြီး၏လက်ချက်ဖြင့်အသက်ထွက်မတက်ပြေးလွှားလာခဲ့ရသဖြင့်၎င်းအားအတော်နှစ်နှစ်ကာကာဆဲရည်မိလေသည်ဤတသက်တွင်ဤမြလောက်မြည်ရည်ရှိရည်တခါမြမဆဲရီဘူးခဲ့ပြီတရာကြီးပေါ်မှာအင်ကဘူဘက်သို့ပြန်လာရာရွာသားများမှာအိမ်ရှင်လူကြီးကြောက်လန့်သောလူစုတခုကျွန်ုပ်ကိုရှာမတွေ့တော့သဖြင့်လူစုခွဲကပြန်ကြလေပြီထိုအချိန်၌မိုးလည်းအတော်တန်ဆဲခဲ့လေပြီတို့ကြောင့်ကျွန်ုပ်လည်းတောအုပ်မှထွက်ခါဘိန်းဆိုင်သို့တောဆက်မှကတ်ခါရှောက်ခဲ့လေသည်အင်ကဘူအနီး၌တစေ6သည်ဟုအလွန်အမဲကြော်ကြသောနယ်ရဲညောင်ပင်ကြီးတပင်ရှိလေသည်ကျွန်ုပ်ကထိုညောင်ပင်ကြီးကိုလည်းမတွေးနိုင်မောလာသဖြင့်အိတ်ချင်စိတ်သာပြင်းပြနေတော့လေသည်ထို့ကြောင့်လည်းကျွန်ုပ်သည်မြို့သို့အရောက်မပြန်တော့ဘဲထိုညောင်ပင်ပေါ်သို့တက်ခါအိတ်လေတော်သည်တရဲ6သောညောင်ပင်ဟူ၍လည်းသတိမထားနိုင်တော့ပေထိုနေရာသို့ညီသည့်နီးနှင့်ရောက်နေသည်ကိုလည်းမသိရပေမောပန်းနေသည်ကတကြောင်အမှုကလည်းကောင်းစွာမပြေလသေးသည်ကတကြောင်ချက်ချင်းပင်အိပ်ပျော်သွားလေတော့သည်မိမြကြအောင်အိပ်ပျော်နေသည်ကိုကကျွန်ုပ်မသိရတစုံတစ်ခုကျွန်ုပ်ကိုယ်ကိုအချိန်တော်တော်ပြင်းပြင်းလေးနဲ့ထိတော်မှမျက်နာကိုဖွင့်ကြည့်မိလေသည်သို့ဖွင့်ကြည့်မိလိုက်ရာဘိန်းဆိုင်ထိုင်အရာရှိနဲ့အဖော်တစုတို့မိအိမ်မိခွက်များနဲ့ကျွန်ုပ်အားခဲနဲ့ပေါက်ခါနှိုးနေသည်ကိုတိရမြင်ရတွေ့ရလေသည်ကျွန်ုပ်သည်တက်ပင်ပေါ်မှဆင်းလာခဲ့က၎င်းတို့နှင့်အင်ကဘူတို့ပြန်လိုက်သွားလေသည်တရွာလုံးကအထင်ကြီးနေသောအကျဉ်ညောင်ပင်ဆောင်ဘလူကရွာသားများအထင်ကြီးတဲ့သို့မရှိမူ၍ပင်လောကျွန်ုပ်မူးနေမှန်းထိုတရေကတိနေသဖြင့်ကျွန်ုပ်ကို
တဲကတပြန်ကြောက်ပြီးလေမချောက်ရဲရွေပြီလားကျွန်ုပ်မသိရသို့တော့ကျွန်ုပ်အားထူတရဲမချောက်ဒီကအမှန်ပဲတို့ကြောင့်ပင်လဲအသက်နဲ့ကိုမြဲကကျွန်ုပ်ဤဆိုင်တို့ချောမောစွာပြန်လဲရောက်ရှိခဲ့လေသည်ထိုဘိန်းဆိုင်တွင်လာပေါင်းအတော်ကြာမြင့်စွာလောက်ကင်ခဲ့လေသည်ယခု၌ကျွန်ုပ်ကအလောက်ခွင်တွင်မပျော်ပိုက်တော့ပေအိမ်တို့သာလည်းပြန်ချင်းနေလေသည်တနေ့ကနေတပတ်လင်တခါမျှပြန်ရသည်ကိုကြံ့ကြသည်ဟုထင်မိ၏ခொနည်းရဲ့စိတ်လည်းတစ်ချိန်မျှပြန်ရဖို့ကိုခொနည်းရဲ့ပတ်လုံးမျောဆိုင်လေနေရလေသည်ရစ်တို့အကုန်မြန်စီရန်သာစိတ်အားထက်သန်နေလေသည်ပြန်ရမည်တနေ့ကနေနေ့ကိုသာရောက်ပါစေတော့ဟုနေ့စဉ်ဆုတောင်းနေမိလေသည်ယခုမှဤမျှပြန်ချင်းစောကြီးနေရခြင်းမှာကျွန်ုပ်၏မိမ့်မ၌လားစစ်ရင်းစစ်ကိုလေးလက်ဝရှိနေခြင်းကြောင့်ပင်ဖြစ်လေသည်ကျွန်ုပ်၏မိမ့်မမှာတားဥယောက်ျားမောင်ကျော်ဆိုးကိုဖွားမြင်မိအခါတွင်မူကျွန်ုပ်ကအလောက်ခွင်တွင်မပျော်ပိုက်နိုင်တော့ပေတခါတည်းအလောက်ထွက်ကာ၎င်းတို့တားမိရှိရာသို့ပြန်ခဲ့လေသည်တို့ဖြင့်အလောက်ကင်မရှိဘဲအိမ်တွင်၄၅၆လနေခဲ့ပြီးနောက်အပေါင်းဖော်များ၏ခေါငင်ချက်အရကနောင်မျိုးသို့ရောက်သွားပြန်လေသည်၎င်းမျိုး၌တငယ်ချင်းတို့၏အိမ်တွင်တလားမြကြာမြင့်ခဲ့ပြန်လေသည်ထိုကနောင်မျိုးတွင်တည်ဖို့ကြုံခဲ့လေသည်ထိုစဉ်အခါကသာတည်ခဲ့ပါမူမိုက်တော်ဘဝကိုတူတူနှင့်တုံးစီမိသာမကယခုကဲ့သို့ဆင်းရဲလာသောဘဝတွင်ကြာရှည်စွာဒုက္ခခံပြီးနေရမည်မဟုတ်ချေသို့သောကျွန်ုပ်ခံရမည်ဖြစ်သောဝဲကျွေးကမကုန်ခဲ့ခံနေရအောင်မည်ဖြစ်၍ထိုစဉ်ကမတည်ခဲ့ချေမတည်၍လဲကျွန်ုပ်ဆင်းရဲဒုက္ခဝဲကျွေးကိုခံနေရပြီမဟုတ်ပါလောကျွန်ုပ်ဤမိုက်ပြစ်နဲ့ကျွန်ုပ်ဆင်းရဲဒုက္ခခံရမည်ကိုကမကြောက်လှပေသို့သောရှေ့လျှောက်လူလုံးရန်ညားစွာလူသေးသောကျွန်ုပ်ဤသားသမီးများအတွေ့ညားစွာပူပင်မိလေသည်ကျွန်ုပ်ယခုကဲ့သို့အသက်ရှင်စဉ်အခါ၌ပင်ဤမြဆင်းရဲနေရရှာသောဤသားသမီးတို့ကကျွန်ုပ်သေလွန်သောနေ့တနေ့တွင်မြို့သို့ဖြစ်ချေမည်နီသူတို့တို့တွင်ငါဤမိုက်ပြည့်အတွက်ဆင်းရဲတွင်နှက်တော်အံမကုံဆုံးသောဒုက္ခကြီးနှင့်တွေးတော်အံဟုတွေးမိတိုင်းမရှိတငယ်ဖြစ်ကလှိုက်လိုက်လဲလဲဝမ်းနည်းမိလေသည်ထို့သို့သားရဲသမီးရဲကိုတွေးမိတိုင်းလူမိုက်မင်းကြောင့်မင်းဟိုတုန်းကမိုက်စာမတုံးခဲ့လို့မင်းသားသမီးတွေဒုက္ခခံရတော့မည်ဟုထိုစဉ်ကမတည်ခဲ့တော့ကျွန်ုပ်ကိုယ်ကိုကျွန်ုပ်အပြစ်တင်မိတော့ဤတွေးမိတိုင်းလဲမြည်ကြခဲ့ရသည်တာမောင်ကျော်ဆုနဲ့မောင်ကျော်ဆုဤမိခင်သေဆုံးစဉ်ကကျွန်ုပ်သည်နှမျောတတဝမ်းနေကြီးဝမ်းနေမိဤမြည်ကြမိခဲ့၏ယခုကျွန်ုပ်ဤအခြေအနေနဲ့ကျွန်ုပ်ဤလက်ရှိကြံခဲ့သောသားသမီးတို့ဤရှေ့ရေးကိုတွေးမိသောအခါ၌သေလီပြီဖြစ်သောသားမောင်ကျော်ဆုနှင့်၎င်းမိခင်တို့သည်ကကျွန်ုပ်ဤဆင်းရဲလှသောဘဝမှဆော့ဆော့စီစီကျွတ်လွတ်ခြင်းဖြစ်ပေတော်သည်ဟုစိတ်သက်သာရာပင်ရမိသေး၏ဖျားတော်မှမလုကင်းနိုင်သည့်ဤတည်ခြင်းတရားမှလူသားမှန်ကျွန်ုပ်တို့ကအဖေမှာလွတ်နိုင်အံ့ဤထို့ကြောင့်တနေ့တေရမိအတူတူကျွန်ုပ်ကဲ့သို့သောလူတစုကစောစောစီစီတေခြင်းအဖြစ်ဤဆင်းရဲခြင်းဘဝမှအမြန်လွတ်ကင်းရမည်မဟုတ်ပါလောမြန်မြန်သေးလေမြန်မြန်ဝတ်ကြွရသည်ဟုကျွန်ုပ်ဆိုခဲ့တော်လဲတန်ရုံးစဉ်ဖြစ်သောကြံနေသေးသည့်သားသမီးတို့ဤရှေးရီးကိုတွေးတော်မိသည့်အခါ၌ကျွန်ုပ်တေရမိကိုကျွန်ုပ်အတွက်မဟုတ်တော်လဲသားသမီးတို့အတွက်အထူးဝင်လေမိ၏ဤလောကကြီးဝယ်မတွေ့လိုသည့်အရာကိစ္စတစ်ခုကိုမတွေ့လိုသူပင်အရင်တွေ့ရမည်ဖြစ်တတ်၏တို့ကြောင့်လဲတေရမီကိုဝင်လေးစိုးရင်ခဲ့သောကျွန်ုပ်သည်ပင်ယခုအခါ၌လေငန်းယောဂရနေပြီဖြစ်ရာတင်းချိုင်းဘက်သို့ခြေတစ်ချောင်းလှမ်းနေလေပြီကျွန်ုပ်ဤတေဖို့ရန်အချိန်ကနီးခဲ့ပြီဟုကျွန်ုပ်ထင်မိ၏တို့ကြောင့်ပင်လဲသားသမီးတို့ဤမျက်နှာများကို
စေ့စေ့ကြည့်မိတိုင်းမြည်ကြခဲ့လေသည်ကျွန်ုပ်ဤယခုအကြောင်းကိုရေးနေ၍စာရှည်ရုံပင်ရှိတော်လိမ့်မည်ကနောင်မြို့၌ကြုံခဲ့သောအကြောင်းကိုဆက်အပ်ကနောင်မြို့သို့ရောက်၍များမကြာမီကျွန်ုပ်သည်ကာလာသာအပေါင်းဖော်များအပေါ်၌ခေါင်းတည်၍မြစ်တစ်ဖက်ကမ်းသို့ပျော်ပွဲစားရန်လေအိုလေပေါက်ကြီးတစ်စင်းနှင့်ခေါ်ဆောင်၍သွားလေသည်၎င်းလေပေါက်ကြီးမှာနေရာတကာတွင်ပေါက်များဖြစ်နေလေရာဝင်လာသောရေများကိုမကြမကြပက်ထုတ်နေရသည်သာမကတပေါက်ပြီးတပေါက်ရှွတ်နှင့်ဖာထေးကလှော်ခတ်လာရလေသည်မြစ်တစ်ဖက်၌ချက်ပြုတ်စားတော့ကြပြီးတနေကုန်နေပြီးနောက်ညနေဆောင်ကြမှပြန်ခဲ့ကြရာမြစ်လေသို့ရောက်လက်တော့ AR မိသင်မောတစဉ်စံတက်လာသည်ကိုတွေ့ရသဖြင့်တင်မောနာကိုအတင်းကပ်ခါလောင်မီတန်တိုင်ကိုကင်လျက်လိုက်ပါသွားကြလေသည်တင်မောသည်တဖြည်းဖြည်းမြန်လာရာကျွန်တို့တန်တိုင်ကိုလည်းလက်မလွတ်ရဲတော့ချေလက်လွတ်လိုက်ပါကတင်မောနောက်၌လှုပ်ရှားထကြနေသောလှိုင်းများဆုပ်သဖြင့်လေရောလူပါငုတ်လျက်တင်မောအောက်သို့ပါသွားမည်ကမလွဲတော့ပြီကျွန်တို့တို့လူစုကလွတ်ရမည်လဲခက်တွေ့၍လိုက်ရမည်ကလည်းမဖြစ်နိုင်မရှိမဆက်နဲ့ရေရက်တွင်တရတော်မည်ကဲ့သို့ဖြစ်နေလေသည်ကျွန်တို့လည်းလေဦးမှတန်တိုင်ကိုဆွဲကင်ထားသူအားလေကိုတင်မောဘေးသို့ရောက်အောင်ဆွဲယူပြီးနောက်တားကန်ထုတ်ရန်ပြောရလေတော့သည်ထိုသူသည်ကျွန်ုပ်ပြောတဲ့ကဲ့သို့ကန်ထုတ်ပြီးနောက်ထိုသူကတန်တိုင်ကိုဆွဲခိုကတင်မောပေါ်သို့အမီးမှတက်ရောက်လိုက်ပါသွားလေသည်ကျုပ်တို့လှေမာကမမှောက်ပင်မမှောက်တော်လဲရေများဖြင့်ပြည့်နေလျာလှေပေါ်မှအာလုံးဆင်းကြရကရေများမကုံမချင်းလှေကိုတွန်းလိုက်ဆွဲလိုက်လုံးနေရလေသည်ထိုအခါကမ်းပေါ်မှကြည့်နေသူများမှာကမ်းညွတ်လူခမန်းပင်ဖြစ်လေသည်လှေထဲ၌ရေများကုံလူခမန်းရှိမှကျုပ်တို့လူတစုလည်းကမ်းသို့လှော်ခတ်ခဲ့ကြလေသည်တမောပေါ်၌ပါသွားသောသူကဘယ်နေရာကတမောပေါ်ကခုံချခဲ့လိမ့်မသိကမ်းသို့ကျွန်တို့အရင်ရောက်နေလေသည်ကိုတွေ့ရလေသည်ထို့နောက်တလားမြကြာလတ်သောကျွန်ုပ်အားရောက်ကမကြီးလိုက်လံခေါငယ်သဖြင့်အိမ်တို့ပြန်ခဲ့ရလေသည်အိမ်တို့ရောက်ပြီးနောက်အမိန့်တော်ရရှိနေတူကအင်ကဘူး၌ကြောင်းဖွင့်ရန်အကြံပေးသဖြင့်ဆိုပါအင်ကဘူးရွာတို့တာမယားများနဲ့ရောက်ခဲ့ပြန်လေသည်သို့တော်ကြောင်းမမဖွင့်ရသေးမီကျွန်ုပ်၏ရောက်ဖွာတယောက်ကလာရောက်ခေါငယ်ပြန်သဖြင့်မင်းလာမျိုးတို့ရောက်နေကြသောကျွန်ုပ်၏မိခင်နှင့်ပထွေးရှိရာတို့ပြန်သွားရပြန်လေသည်မင်းလာမျိုး၌ကလေးများကိုစားပြခြင်းဖြင့်တမဝန်းချောင်းကိုရှာခဲ့ရလေသည်မင်းလာတွင်အခါလဲမြစားပြသောအလုပ်ကိုလုပ်ခဲ့ပြီးနောက်30မြို့သို့ပြန်လာခဲ့ကာမိတ်ဆွေများ၏အကူအညီဖြင့်စာပုံနှိပ်စက်တစ်ဆက်ထောင်ပြီးလျှင်မဂ္ဂဇင်းများကိုထုတ်ဝေခြင်းပြုလေသည်၎င်းမဂ္ဂဇင်းမှာမြမမိတ်ဆွေမဂ္ဂဇင်းပင်ဖြစ်လေသည်ကိုဆိုင်စီအီနိုင်တုံမြင့်တုံဘဝထို့သောစာပေါ်နှိပ်တိုက်ဖွင့်ခါမဂ္ဂဇင်းများကိုထုတ်ဝေနေစဉ်ကဘာစကြီးဖြစ်ပွား၍စက်ကူများမလုံလောက်လွဲကူစွာမရဈေးမှလည်းအလွန်ရှားပါး၍မှန်းကြည်မကိုက်သောကြောင့်မဂ္ဂဇင်းထုတ်ဝေခြင်းကိုရက်စဲက6နှစ်သားဖြစ်သောတားကျော်စုနှင့်၎င်း၏မိခင်ကိုထားပြီးရန်ကုန်မြို့သို့အလုရှာထွက်ခဲ့လေသည်ရန်ကုန်မြို့သို့ရောက်ပြီးများမကြမီအတွဲဒုရိယတိုက်တွင်စစ်သည်တင်းစာများကိုဘာသာပြန်ဆိုရေးသားသောအလုကိုစ၍လုပ်ရလေသည်သို့သောကျွန်တော်အလုရသောအလုကဒုရိယနှင့်မဆိုင်ကိုဘအကလေးဤစစ်ကျင်းနှံဘက်တွင်ဖြစ်လေသည်လုပ်ရသည်မှာအားမလို့အားမရရှိသဖြင့်ထိုတိုက်မှထွက်ခဲ့ပြန်လေသည်ထိုအခါမြမအလင်းကိုစတင်တီထောင်သူဥွှေကျူးနဲ့တွေ့ပြန်ရာဥွှေကျူးတွင်
လယ်ဒီပန္နိတဥမောင်ကြီးမရှိသဖြင့်တပည့်မောင်ခင်မောင်နဲ့မဂဇင်းထုတ်ဝေခြင်းအလုပ်ကိုလောက်ကန်လျက်ရှိလေသည်ထိုအခါကဂျာမန်သင်္ဘောအင်မတန်သည်ဘင်္ဂလားပင်လယ်အော်ထဲ၌တောင်းကျနေသောအခါဖြစ်လေသည်မြန်မာပြည်သူပြည်သားတို့သည်စစ်တရင်နှင့်ထိုအင်မတန်သင်္ဘော၏အကြောင်းများစွာသိလိုကြလျာစစ်တရင်များကိုအထုတလဲပြောဆိုကြခြင်းစစ်တရင်များပါသည့်တရင်စာများကိုစောင့်မျှော်နေခြင်းပြုသည်ကိုတွေ့ရသည့်အတွက်စစ်တရင်များထက်ကနေ့စဉ်တရင်စာထုတ်၍ရောင်းရပါကများစွာအကျိုးဖြစ်ထွန်းမည်ကိုတွေးတော့မိသည့်အလျောက်နေ့စဉ်တရင်စာထုတ်၍ရောင်းချရန်ဥရွှေကျူအားတိုက်တွန်းနှိုးဆော်ခဲ့လေသည်ဥရွှေကျူလည်းကျွန်တော်၏တိုက်တွန်းနှိုးဆော်ချက်အရနေ့စဉ်တရင်စာကိုမြမအလင်းအမည်ဖြင့်ထုတ်ဝေခဲ့လေသည်ဒုရိယသတင်းစာမှာထိုအခါကယချားသတင်းစာမျှသာဖြစ်လေသည်ကျွန်ုပ်သည်ဒုရိယမှာအလုတ်လုတ်စင်ကထက်ဂျီနန်သတင်းများအထူးကြိုးစားကကောင်းတထက်ကောင်းအောင်စုံတထက်စုံအောင်ရေးသားကမြမအလင်းနေ့စဉ်ထုတ်သတင်းစာတွေရေးသားလေသည်မြမအလင်းသတင်းစာသည်နမည်တခါတည်းကြော်ကြားကထိုစဉ်အခါမှစ၍ယခုထက်တိုင်အောင်ကြော်ကြားကြီးပွားခဲ့လေသည်ငမိုးဓာတ်နှင့်ထို၍တေဆုံးခဲ့ရသည့်ဆရာတင်သည်ကျွန်ုပ်၏အကူအညီဖြစ်ခဲ့လေသည်ဆရာတင်မှာစာများကိုပြင်သူဖြစ်လေသည်ဥရွှေကျူးဂျပန်ပြည်သို့သွားသောအခါ၌သတင်းစာအလုပ်ကိုရက်စဲထားလေသည်သတင်းစာကိုပင်ရက်စဲထားတော်လဲကျွန်ုပ်၏စာရေးခြင်းဝါဒနာကိုကမရက်ဆဲနိုင်သဖြင့်ဒုရိယသို့ရောက်ရှိခဲ့ပြန်လေသည်ထိုအခါကဒုရိယ၌စာအက်ဒီတာအဖြစ်ဖြင့်လုပ်ကင်ခဲ့ရလေသည်ဒုရိယသတင်းစာရိုက်၌လုပ်ကင်နေစဉ်ယေရှုခရစ်ကြောင့်တစ်ကြောင်း၌လာတင်ဆရာတယောက်လိုရှိသည်ဟုသောကြောင်းညာကိုတွေ့ရှိရသဖြင့်ထိုဆရာအလုပ်ကိုမောင်ကျော်ညွတ်ဟုသောအမည်ဖြင့်ရှောက်ထားလိုက်လေသည်နောက်တနေ့၌မြန်မာကိုမခန့်နိုင်မြန်မာလူမျိုးကိုလာတင်ဘာသာပြဆရာခန့်လေပညာရေးဌာနကကန့်ကွက်လိမ့်မည်ဟုသောပြန်စာကိုရရှိလေသည်ထိုပြန်စာကိုရရှိသည့်အခါကျွန်ုပ်မှာမြန်မာနာမည်နှစ်ခုရှိလျက်တစ်ခုမှာဇာတာ၌ရှိသောအမည်မောင်ကျော်ညွတ်ဖြစ်၍အခြားတစ်ခုမှာမိုးနှင်းဖြစ်သည်ကိုတတိယမိလေသည်မိုးနှင်းမှာအရက်ကခေါ်သောနာမည်ဖြစ်လေသည်ကျွန်ုပ်သည်1245ခုနှစ်ဒဇမိုလဆန်း6ရက်တင်းနာနေ့နေ့9နာရီစွမ်းတော်ပြိုးဟုဩပြီးဘုန်းကြီးကြောင်သားကလေးများစွမ်းခံသောအချိန်၌ဝေးဖွားခဲ့လေသည်ကျွန်ုပ်ကိုဖွားမြင်သောထိုနေ့နေ့၌မိုးနှင်းများထူထပ်စွာကြာရောက်နေရကအချိန်9နာရီ10နာရီထိသည့်တိုင်အောင်နေရောင်ခြည်ကိုကောင်းစွာမမြင်ရချေ။ဤမြထူထပ်စွာကြနေသောမိုးနှင်းများကိုအစွဲပြု၍ကျွန်ုပ်အားမိုးနှင်းဟူသောအမည်ဖြင့်ရက်ရွာကအတိအမှတ်အမည်ပေးကာခေါ်ခဲ့ကြလေသည်။ဤအမည်ကိုရှေ့မှပြီးတလုံးတိုးကာပြီးမိုးနှင်းဟုအင်္ဂလိပ်နာမည်ရောင်ရောင်ရေးထိုးကာထပ်မံလျှောက်ထားပြန်လေသည်။မိုးနှင်းဤရှေ့မှပြီးတလုံးတိုးလိုက်ခြင်းကကျွန်ုပ်ဘင်ဂျီဖုံးကြီးလောက်ရန်မော်လမြန်တို့သွားစဉ်ကဘင်ဂျီဘာသာအမည်ကို PHILLPI ဟူ၍ရှိရာ၎င်းကိုအစွဲပြုပြီး P ဟုရှေ့ကတက်ကအင်္ဂလိပ်နာမည်ရောင်ရောင်တက်လိုက်ခြင်းဖြစ်လေသည်ထို့ကဲ့သို့ P မိုးနေဟုရှောက်လွာကိုရေးထိုးကပို့လိုက်ပြီးသည့်နောက်တနေ့၌ကျောင်းဦးကြီးဒေါက်တာဂေလ်မိုးကလူချင်းစကားပြောရန်အင်တာဗျူးခေါ်ငင်သဖြင့်ကျွန်ုပ်သည်နာမည်နှင့်လိုက်အောင်ဘောင်းမီချေနှင့်အင်္ဂလိပ်အဝတ်အစားကိုဝတ်ခါကျောင်းသို့သွားခဲ့လေသည်ဒေါက်တာဂေလ်မိုးနှင့်တွေ့ဆုံစကားပြောသည့်အခါမောင်ကျော်ညွတ်ဆိုသူထံမှရှောက်လွာတစ်ဆောင်ရရှိကြောင်းဒေါက်တာဂေလ်မိုးကကျွန်ုပ်အားပြောပြသဖြင့်မောင်ကျော်ညွတ်ဆိုသူမှာအခြားမဟုတ်ကျွန်တော်ပင်ဖြစ်ကြောင်းမြမာကိုလက်မခံဟုဆိုသဖြင့်ယခုကဲ့သို့ငယ်နမယ်ကိုအင်္ဂလိပ်နာမည်ရောင်ရောင်နဲ့ရှောက်ထားခဲ့ရကြောင်းတို့ကိုကျွန်ုပ်သည်
满地一带表表来临的。哎，明表的 English 卡了，明 Latin 啥个表达言了，明还密码编码，啊，刚说 Latin 写着有偏码呗，呼，表价个，真诺啊，找着 Gilmore 的楼看来临的。虽然嘛，虽然提啊 ，Latin 啥名个，真诺调查表个压力的。女拉邀约，三妹外面比到卡。张也是被来里的，今朝拉丁下片里的照段段，毕业了麦克森出包拉开里的，张阿拉到瑞亚的卡内，今朝的拉达门那个呗，麦克森在面头，我头呢恰啥早上班路过，一大被包开里的，这都那个也，来的班里的五毛几个张比瑞，毕业了麦克森办事。屋顶内对个里的，屋顶阿边，正如阿麦克森奈，过年老家人表家多巧，老家麦克森奈问要卡，那时我住内，阿恰看包面耍肉个，舅舅啥啥一个里的，麦克森妈得是得有，别伢来突然啥胡爷出包拉个里的，这卡正如的，到这吉姆江都没变到呗，老家麦克森奈。德仁萨马贝地片流感开里的，拉冈边家连德仁萨奈，白山鸡米片上班面过拉冈，你一一，白山鸡大盘内面面杀到窝头是面过拉冈，一大开里的，头先看看，快一转一，周米山一面包包里是里呀，今朝的白山鸡米片呗，转一白马内月。杀猪杀细胞，喵喵杀肉片，当一比一杀到一家面个，表叔路的面，本本机也打开里的，一马连带马出到大山个，八三七户到阿米个，一阵油茶来的一转，比莫内户到阿米个都算压力了的，看他，本来顾着不，比一忙点呢。家姐的妹妹三十多，我住几年呢？老给两表见面过，下级比母年的，别伢领导没要米家呗，没趁下到米片，一打臭味个里的。啥哩？臭看看，那啥子物该拿面的？别伢领导人啥个？乱说，某地里家到卡别里的，都讲嘞。你妈来嘛？下天得送多少个卡？那是只有看到了的，别伢两个忙地的一转，下天个乱刷奇妙家的嘛？下天的啊，破绽到有些不顾及的，别多少了的。前一看到下天一大门牙路一转，先不为面过来，碰见来的，难道看来突然不为个百度东边月？别个要地个个没地也呗，夏天得送多少地嘛？别伢连叫得送多少地么好呗？别伢连带先个到了个，带大伢个到了个，夏天啊得叫么讲价呗？夏天个两个手嘛不严，别伢连带先有点个表妹的嘛个蛮白的，手嘛看的手也耐，这看来给啥东西人看见个么好呗？头先看看，西亚等地边伢来来，阿路路干部员拉要江西部里的，都到了边伢来个阿路么被那么看的一卡，西亚等地密码来码呗，路干伢来的，密码来码内月，某月本地的互道名片，我这只酷酷也打来的，某月本地的收的嘛，边伢来来的本地的五毛几个。上车一大件便利的，车开来，别伢来五点的，来的本地的五毛几个，不要的收入，乖乖查的便利呀。这个都是要等啊，秘密一是要啊，上车一大来的个，都要到卡，来的本地的个，提开月，也要把米拉好，是要等一包奶，啥啥卡啊，拿几个来的，都这，古木啊，是要等个。大要收马鼻炎，表价给你的。都，
တိုက်တွန်းသည့်အလျောက်ဆရာသင်ဒေသောထုံညကကိုမိုးသည်ဆရာသင်အားချိန်လုံးဖြင့်ရိုက်နှက်ယုံမြပင်ရိုက်လေသည်သို့သောဆရာသင်ကငကိုဒေါသကြီးသူဖြစ်သည့်အလျောက်ထိုကဲ့သို့ချိန်ဖြင့်ရိုက်နှက်သောအခါကိုမိုးအားအလိုက်တွင်ကိုမိုးလည်းဆရာသင်အားတတ်လိုက်ခြင်းဖြစ်လေသည်စာကျွင်းဆရာသင်တက္ကံသည့်ကိစ္စနှင့်ဆက်လင်း၍ဆရာပီမုနိ၏ရေးသားချက်တို့မှအများသောပြည်သူတို့သိရှိနားလည်ပြီးဖြစ်သောအချက်တို့နှင့်ကွဲလွဲဆန့်ကျင်နေလေသည်။ဆရာသင်တက္ကံရသည့်1281ခုနှစ်ဒေါ်သလင်းလှဆုပ်3ရက်17ရက်6လ19နေ့တွင်ယခုမြမလင်းအက်ဒီတာချုပ်ကြီး၏ဥစိန်မှမြမအလင်းတိုက်တိုက်အုပ်အဖြစ်ဝင်ရောက်အလွတ်လွတ်၍နှစ်လနှင့်ဆယ်ရက်မြရလေပြီ။ဥစိန်လည်းဆရာသင်းအကြောင်းကိုသိတံတလောက်ယင်းနည်းစွာသိပြီးဖြစ်ပေသည်။ဒုက္ခိစနှင့်ဆက်လင်း၍ဥစိန်ကတေဆုံးသူဆရာသင်နှင့်လူစိုးကြီးမောင်မို့မှမြည်သည့်အခါကမျှမတိမကြွမ်းတွေ့ဘူးမြင်ဘူးလည်းမရှိရညွတ်တစုံတရာမရှိဘဲရက်ဆက်စွာအသက်ဆုံးအောင်ဒါလက်နှစ်ဖြင့်ထိုးတက်ခြင်းသည်အလွန်အလွန်အံ့ဩဖွယ်ကြီးတစ်ခုဖြစ်ပေသည်ဆရာသင်သည်အခြားသူတစ်ပါးတို့အားစိတ်ကြမ်းနှုတ်ကြမ်းနှင့်တစုံတရာပြောခဲ့ဘူးခြင်းမရှိတိမ်မွေ့နှွညံ့ယဉ်ကျေးစွာနှင့်ပြရဝါစာဖြစ်အောင်ပြောလို့ရှိသူဖြစ်လေသည်မြည်သူတူတယောက်ကိုမျှမာနထောင်လွှား၍မတရားသောအမှုတို့ကိုမပြုဘူးသည့်အပြင်၎င်းနှင့်တွေ့၍ပြောဆိုဘူးသော၎င်းအားမေတ္တာစိတ်သာရောက်၍ညာတာတနာချစ်ခင်သူသာများပါလျက်လူဆိုးကြီးမောင်မိုးအားလက်ညှိုးထိုးဆရာသင်ကိုမြေအောင်ပင်ပြတဲ့၍ရှားချာပေါ့စီဝပြုသူမှာတော့အစီစီပေါ့ထိကြလိတ်တခါဘေးပြရဖျားဖျားကိုဖြစ်ပါစေစုမတောင်းလူကောင်းကြီးဆရာသင်ပြည်ကျိုးဆောင်ဆရာသင်အမျိုးဆောင်ဆရာသင်အနွယ်ဆောင်ဆရာသင်ပြန်ရှင်၍မလားသူကြမှာဖန်တီး၍လူသက်ကြီးလက်နှစ်နဲ့တစ်ချက်တည်းဆုံးသဖြင့်ပြေအလုံးနှမျောလွမ်းဆွက်လျက်ရှိကြရတော့သည်ဆရာသင်ဤမယားသမီးနှင့်သာသုံးယောက်များမှာဘဲလောက်ကားစုဘဲလောက်ပူ၍ဘဲမူဘဲတို့အားကိုးဖို့လဲမချွတ်မှန်ရာမရှိခဲ့ပါတေချာဂါနနီလန်းပြ၍ထုံမထုံ၍အเจ้าမြေကိုစုံစိတ်အောင်သာတင်စရာကိုဘယ်မှာရှာ냐တွေ့နံအားမို့တရားလက်လော့ယွန့်ချွတ်မလျော်အိတ်တော်မပြောစားတော်မမြင်နိုင်လွမ်းရှိမပြောက်တအောင်းမိမိတသွေးရောင်ရောင်တပြောင်ပြောင်မြထင်မြင်ရကားများစွာမချမ်းအလွန်နွမ်း၍တန်တခြင်းဖြစ်၍နေသည်ကိုမိษွေတွေ့မြင်ရသမျှတို့ရခောင်ကကြေကွဲကြကြောင်းကိုဖော်ပြပါသည်စာဒီဆရာသင်သည်ဒေါသကြည့်သူဖြစ်၏ကိုရွှေကျူးတိုက်မှနေစဉ်ကလည်းကိုရွှေကျူးကသဘောမကျသဖြင့်ဆရာသင်အားအလုတ်ထုတ်ပြစ်မည်ဟုပြောရာဆရာသင်ကတိုက်တိုက်လုံးဖြိုး၍ပြစ်မည်ဘာထင်သလဲညာထင်တယ်စသဖြင့်ကျိမ်းမောင်းနေသည်တို့အတွက်ဥရွှေကျူးသည်မထုတ်ဖဲထားလိုက်နေသည်မြမအလင်းမကျွန်ုပ်ထွက်သောအခါထိုကိစ္စသည်မရှိတော့ပေမြမအလင်းမထွက်သွားပြီးနောက်အောင်တော်မူခေါ်သောခေါင်းစဉ်နှင့်တင်းငွေတစ်ပတ်တစ်ချိန်ဝတ္ထုလေးများကိုထုတ်ဝေလျက်ရှိနေသည်ကျွန်ုပ်မှာထိုကဲ့သို့သောကိုပိုင်အလုပ်ဖြင့်ဝတ္ထုများထုတ်ဝေခြင်းအပြင် District နယ်ပယ်များမှာကိုယ်စလဲများအကျိုးရှိအောင်လွတ်ကျွေးခဲ့ခြင်းတာလျင်အဖတ်တင်နေသည်၎င်းဝတ္ထုစာလေး14ဆောင်မြထုတ်ဝေပြီးနောက်ဆက်လက်မထုတ်နိုင်တော့ပြီကိုပိုင်လှုပ်လဲမရှိတော့လက္ခဏာလှုပ်လဲမရှိရာသီတိုင်းအောင်ပင်လဲမလှုပ်လို့ဝတ္ထုနဲ့စောင်းပါများရေးဖို့ရန်သာဝါသနာကြီးဆွဲရကကိုပိုင်အလုပ်မရှိသောအခါ၌တကုတ်မဂဇင်းလန်ဒန်အပ်မဂဇင်းစာတိမကစင်းများကိုဝတ္ထုဆောင်ပါစာတိတို့ကိုရေးသားပေးဖို့ကနေခဲ့လေသည်ထို့ကဲ့သို့
စာရေးနေခဲ့သောအတော်အတွင်းသစ္စာဝါရီသတင်းစာထွက်ပေါ်လာပြန်ရာထိုသတင်းစာတွင်ဝင်ရောက်ကူညီလောက်ကန်ရပြန်လေသည်မြားမကြာမီထိုသတင်းစာမှတဖန်တွေ့ခဲ့ပြီးနောက်ဘန်ဒူလာချာနယ်တွင်တတိယရောက်ဝင်ရောက်လောက်ကန်ခဲ့ရာဘန်ဒူလာချာနယ်မှဘန်ဒူလာသတင်းစာဖြစ်သူကူးပြောင်းခဲ့လေပြီးအတော်တန်ကြာထွက်ပေါ်နေပြီးနောက်ဘန်ဒူလာသတင်းစာရစဲပြန်လေသည် ထိုစဉ်ကစာရွေးကျွန်ုပ်သည်အတော်တန်ခဲရင်းစွာအသက်မွေးခဲ့ရလေသည်ကဝိမြင့်မှန်ကဝိတခွန်ပြည်သူ့ဘာမှာတကုံမဂဇင်းများသို့ဝတ္ထုများစောင်းပါးများရေးသားပေးဖို့လျက်အသက်မွေးဝမ်းကြောင်းကိုပင်ပန်းစွာရှာခဲ့ရလေသည်ထို့သို့ရေးသားရတွင်ပြည်သူ့ဘာမှာရုပ်ရှင်ကံမီမဂဇင်းမှအခအကြီးဆုံးရခဲ့လေသည်ဝတ္ထုတစ်ပုဒ်လျှင် 50ကျပ်အထိပင်ရခဲ့၏အခြားမြေတိဝတ္ထုမဂဇင်းတိုက်များမှ25ကျပ်20ကျပ်ထက်ပို၍မပေးဘူးချေထို့အခါ၌သူရိယမဂဇင်း၌လည်းအမြဲလိုပင်ရေးသားခဲ့ရလေသည်ထို့သို့ဝတ္ထုမဂဇင်းတိုက်ပေါင်းမြောင်များစွာတို့သို့မရက်မနာဝတ္ထုဆောင်ပါးတို့ကိုရေးသားနေခဲ့ရတော်냐လဲကျွန်ုပ်တွင်ချမ်းသာသည့်ဟူ၍ကားမရှိပေ ရရဆဆနဲ့ပင်လူလုံးလှအောင်မြဆင်မြန်းနိုင်အောင်ငွေပုံမရှိခဲ့ဘူးချေစာရေးဆရာတဲ့မှကျွန်ုပ်တယောက်ထဲသာလဲဆင်းရဲ၍နေသလားဟုမူကျွန်ုပ်တယောက်ထဲသာမဟုတ်စာရေးဆရာတိုင်းလိုလိုပဲဆင်းရဲနေကြ၏ထို့သို့ဖြစ်ရခြင်းအကြောင်းကားမိတို့နီစာအုပ်ရိုက်ထုတ်သောတိုက်များသို့ပေးပို့သောဝတ္ထုဆောင်ပါးတို့ကမြေမြပင်ကောင်းတော်လဲစာရေးဆရာတို့သည် မည်သည့်အခါမြထိုက်သည့်အားလျော်စွာတန်ရာတန်ဖိုးကိုမရခဲ့ပေ။ဘယ်မှာလဲစာရေးဆရာတို့ထမင်းဝါအန်နီ။မြန်မာပြည်ရှိစာရေးဆရာတို့၏အကြောင်းကိုအနှဲငယ်ရေးလိုသည်မှာကျွန်ုပ်မြန်မာပြည်စာရေးဆရာတို့၏အဆင့်အတန်းကတရုတ်ပြည်စာရေးဆရာတို့၏အဆင့်အတန်းလောက်မှမမြင့်ပေ။ထို့ကဲ့သို့အဆင့်အတန်းမမြင့်ခြင်းမှာလဲငွေအားကြေးအားပြည့်စုံလျက် ပုံနှိပ်ထုတ်ဝေသောတိုက်ကြီးကံမြေကြီးများမရှိချင်းကြောက်ပင်ဖြစ်လေသည်မြန်မာပြည်ရှိပုံနှိပ်ထုတ်ဝေသောဝတ္ထုမဂဇင်းတိုက်များမှာအများအားဖြင့်တူးဦးတဲပိုင်အနှဲငယ်သောငွေကြီးကြီးရင့်နှင့်လောက်ကန်နေရလျာစာရေးဆရာများထံမှဝတ္ထုတို့ကိုအဖေမှာငွေကြီးမြောင်များစွာတန်ရာတန်ဖိုးပေး၍ဝယ်နိုင်အပ်နီထိုငွေရင်းအနှဲငယ်များဖြင့်တီထောင်ထားသောဝတ္ထုမဂဇင်းတိုက်တို့က မိမိတို့အကျိုးကျေးဇူးအမြတ်ငွေကိုများများနဲ့မြန်မြန်ရရလေအောင်ဆင်းရဲမွေးတင်နေသောစာရေးဆရာတို့ထံမှဝတ္ထုဆောင်ပါးတို့ကိုမတန့်တတန်ဈေးလျှော့ပေးကဝယ်ယူခြင်းအဖြစ်လောက်ကိုင်းနေသူများဖြစ်လျာအဖေမှလည်းစာရေးဆရာတို့ကျေးဇူးခံစားရအံ့နီဘယ်မှလည်းစာရေးဆရာများအားတက်သည့်ရရှိအံ့နီတရုတ်ပြည်ရှိစာအုပ်ထုတ်ဝေသော ကံမဏီကြီးများမှာအဆုအဆက်ဖြင့်ငွေအားကြေးအားကောင်းသောတိုက်ကြီးများဖြစ်လျာစာရေးဆရာများ၏ထံမှဝတ္ထုများကိုတန်ရာတန်ဖိုးပေး၍မူပိုင်ဝဲကထုတ်ဝေခဲ့သည်သာမကရိုင်ယတီနှုန်းပေးခြင်းအပြင်ထိုပြည်ရှိစာရေးဆရာတို့၏အဆင့်အတန်းမြင့်ခြင်းကိုအံ့ဩစရာမရှိပေရိုင်ယတီနှုန်းဆိုသည်မှာထိုစာအုပ်ဖြင့်ဖြန့်ဝေသောတိုက်ကြီးများသည်မိမိတို့အတွက် အမျက်အစွန်းများကိုမြန်မြန်ရဖို့ရန်အာတိတမထားကြပဲစာရေးဆရာတို့ကိုအားပေးသောအဖြစ်စာအုပ်ရောင်းဝယ်၍ရသောအမျက်ထဲမှတင့်တော်သောရာဂိုင်နှုံထားတို့တွက်ခါအမျက်ကိုစာရေးဆရာတို့အားခွဲဝေပြန်ပေးခြင်းဖြင့်စာရေးဆရာတို့မှအားကျွမ်းမှန်တဲ့မကောင်းကောင်းအောင်ဝတ္ထုဆောင်ပါးတို့ကိုရေးသားကြလေသည်ထိုတိုက်ကြီးများမှ မိုဘိုင်းစာများကိုလည်းပျောက်ပြက်သွားသည်မရှိဘဲအမြဲရိုက်နှိပ်ထုတ်ဝေကရောင်းချနေရခြင်းအပြင်ရိုင်ယတီထားကြသောစာရေးဆရာများနှင့်ကံမဏီတိုက်ကြီးများမှာစာရေးဆရာတို့အတွက်ငွေဝင်လမ်းမှန်လျက်ပင်စင်အငိမ့်စားများကဲ့သို့ပင်ဖြစ်လေသည်ကျို့တို့မြန်မာပြည်၌ကရိုင်ယတီထုံးစံကိုနားမလည်ကြသည်သာမကရုပ်ရှင်ကံမဏီများကလည်းစာရေးဆရာများကိုအတိမတ်မပြုကြချေ
Saisiaru, Yeda tado, Watu zalangli miago, the bojabaga, Towatu zalamabin, koyuga, Yoshin zalan yajadidi. Togedu, Yoshin gambri miaga, the miadai, Rayadile matajado, Chenodu, Saisia miai, a saint tanga, Bema, mina bamini, Yoshin gambri mianai, Sombagedo, Cheno yu watu, a miao mia shigelidi. Yama bishi, Saisiaro e sent dandi. We are, J R, Gong Gong ne, Bonita logo, lodo, a susa gamri dajimia, mabomache, mamiena deci. Yaku gedo be, outanza, seeda boamabe, niyami dari. Bandula chanema, Cheno losinga. Terenza, pieduda, dote, chetra nangeli di, maho. Bandula, Yoshin Huile, Chetun Bile, Yoshin Gamia, Yaku Gedidi. Genoida Mongjo Suma, Chete du ye Zagago, Yaku Yadre, Sala Ipie, a dondo kangelidi. Mongjo Sua, Genokurai, Dinja Piadaga, Tarada Loka Gelidi. Tuna, Pidisha Pama Yoshin Du, Mongjo Su, Yadua Bile. Duguro Saka Yegu Zingale, Genoma, Miasa Kuni Gea Lady. Tai Swai Tatine, Sekang Genogu, Duyado Genodi. Tunima Savi, Tahu Akuga. Yoshin Sanyo Miago, he be now. Geno Guraibe. Ta Pa Wendo, Saka Rodre, Tarita Loka. E Niro Mihu, Seku, Bampia Tala Lady. Pidisha Pama Yoshin, Gamli Nai. What to Miago? Bien yu, biyado, a logo le, logan gay di. Dodo, geno yi, saisia boapie. Say ye kayami, wajui, magong deyaga. Say na yi ko sagago, yainize, da monjo suma. Yandu yi, da da de, at the bay, doya lirodi. Try da lope, e nido anhu, geno segu gachin, duga. De yi cha, piya chibi. Togedo, Geno yi da, durubai leche pie, at the tesong dado a car night. Geno di, da a, chechen the nagendo pie. Pretty wa me, da longa, say biji bilie, yochen loma, da care, toke lady. Doka hudiga, da care, malada. Da down da bodune, lama do the mia, a tito ka goba, cola daddy a die. Todo da dre, busuni di a drembe. Yesi le mimia shado, Mongjo so e. Migi. Messi dindi le. Da nao do. Gago ba. Lai doabian li dodi. Messi dema. Yesi nalo. A ling quagge di. Chi ma sai. Togure. Busu ni ya di a dre. Da u. Mongjo so ma. Do do u e. Lechepie. A dezone. Digaya chango. Ja diado. Nema sai. Kamyama, a suji, suiga, masanai, madonai, don la niba mia, da dre, busuchin dokao, can get bidi now night, de so ya jin, pilidi. Dokida, zeni, messing dinyo, ago ataya pieto, dajiba, de so the pit, genoma, nyaswa, say machamada, pikaya lady. Jaya jado, lumume dad me do eat. Nina miago, nyaya. Duru clear e. De e ngudam yago, jaya do a car. Genoma, balo yami medi. Alone lo, wadana bagedo, saiche logo be, two kaga the dimaya, mayena gero chi. Oye meow ja dido, da dwellong, the me dwellong bone, genoga, bago mia, magenda, magena dobi. Dane meago le, mamina, luan yule, maso nobi. Docha, the gore, tenya loto an hu, dad me do go. Tambi mu, messing din e, a mu mia tando, doya po be now. The gore, yango do, piala gega. Doachin ya doy, lajin ya laga, name a nyama a, a chain she die. Dao sa, mu ye, name me little di. To now, one ye a dre, mneda roda pie. Wadana she be a die, what to sound barugo. Bien le yida ya bien lady.
သို့သောကျွန်ုပ်များစွာစိတ်မပါခဲ့ချေမနေသာ၍သာရင်းနေရလေသည်ထို့ကြောင့်လည်းစိတ်မကောင်းတိုင်းတောက်စားကငိမ်မောတွေ့ဝေစဉ်းစားနေမိခဲ့လေသည်ဒီနေ့တည်း၌ကျွန်ုပ်သည်ဝတ္ထုတစ်ပုဒ်ရေးဖို့ရန်အစရှာပြီးမရနိုင်သဖြင့်စပွဲမှထားခဲ့ရာအိမ်ရှိပြတင်းပေါက်တွင်တွေ့ဝေငိမ်မောကစဉ်းစားနေစဉ်အကိုကြီးတို့အမကြီးတို့ပတ်စံလေးတစ်ပြားတစ်ချက်တနာကြပါခမညာဟုဒရောင်းစားတို့ဤအော်ဟစ်လိုက်သောအတန်ကိုကြားသဖြင့်ထိုတန်လာရဘက်သို့ကြီးလိုက်ရာတန်တန်မာမာဒရောင်းစားတယောက်ပတ်စံလျှောက်တောင်းနေသည်ကိုတွေ့ရသဖြင့်ဒီလူနယ်တန်တန်မာမာကြီးဖြစ်ရနဲ့ကုလီလှုပ်ရှားရင်တစ်နေ့၅မူး၆မူးတော့အနည်းဆုံးစီလိမ့်မယ်လျှောက်တောင်းစားလို့တနေ့ကုန်မှတမှုရပါမလားဟုတယောက်ထဲတွေးတော်ရင်ထိုသောင်းစားအားအပြစ်တင်မိလေသည်ထိုခဏ၌ပင်အေးမရဘဲတော့တောင်းမှာမဟုတ်ဘူးတနေ့ကိုတမှုတမတ်ရလို့သာတောင်းတာဖြစ်မှာပဲဟုတခါပြန်တွေးမိကထိုသောင်းစားဤတန်ဆွမ်းနေပါလေတောင်းစားနေခြင်းအကြောင်းကိုတွေးတော်စဉ်းစားရင်ယတိပြတ်မသိနိုင်မဆုံးဖြတ်နိုင်သဖြင့်ငါကိုယ်တိုင်ထွက်တောင်းကြည့်ရင်ตาပြီးသိရမှာပဲဟုတွေးမိသည်နှင့်တပြိုင်နက်ဟောင်းဖိဆိုသောအဝတ်အစားစုပ်စုပ်တို့ကိုလဲလှယ်ကကျွန်ုပ်ကိုယ်တိုင်တောင်းရမ်းရန်ညာစည်းတန်းဘက်သို့ထွက်ခဲ့လေသည်တလန်းဝင်တလန်းထွက်နှင့်ဆွန့်အနေဟန်ဆောင်လျက်တောင်းရမ်းခဲ့ရာသုံးလေးလန်းဝင်ထွက်မိလျင်ပင်သုံးဘဲမြရခဲ့၏တို့ဖြင့်38လန်းသို့ရောက်သောအခါတေကြီးတယောက်ကိုတွေ့သဖြင့်ဆလံပေးပြီးနောက်အာအာအနဲ့လက်ထိုးခံရာဆွာဆွာစီတောင်းဆွာဟုဟန်ကြီးပန်ကြီးလောက်ခါဆဲရင်နေသဖြင့်ကျွန်ုပ်လည်းတိမခံနိုင်တော့သည့်အဆုံ၌အေရွတဲ့ကပ်ဖို့ဟုဆဲလိုက်ရာကိုရီထောင်ခဲကြီးမှာမျက်လုံးပြူပါဇက်ကြီးဟပြီးကဏီကဲဆိုပြီးအတင်းလိုက်တော့ကြောင့်လန်းကျူလန်းချာတို့ကိုယ့်ကောက်ကပြေးရလေသည်နေအိမ်တို့ရောက်ပြီးနောက်ကို့အဖြစ်ကိုတွေးတော့ကခွတ်ထုတ်ခက်လန်ရေမောမိလေသည်ပတ်စံများကိုရေတွတ်ကြည့်ရာတမတ်ကြော်ကြော်မြရရှိသည်ဖြင့်အေးဒါကြောင့်မြမပြီးတရောင်းစားပေါ်တာကိုဟုတွေးမိတော့လေသည်ထို့နောက်အဝတ်စားလဲလေကဖျားတို့ထွက်ခဲ့ပြီးနောက်တောင်းရသည်မြပတ်စံတို့ကိုလှူခဲ့လေသည်ကျွန်ုပ်ရေးရန်အစရှာမရသောဝတ္ထုလဲသရောင်းစားကြီးကျေးဇူးဖြင့်ပြီးဆုံးခဲ့လေသည်ထို့နောက်ကျွန်ုပ်သည်စိတ်လီလွန်တိုင်းကြည့်မြင်နိုင်အလုံးစမ်းကြောင်းရေကျော်တာမွေတို့တွင်လှဲ့လေလျက်စာရင်းရင်ငက်ပြတ်ရင်းဖြင့်နေထိုင်ခဲ့လေသည်မောင်ကျော်ဆိုးတဲ့သည့်ဖြင့်ဗြိတိရှဘာမာတိုက်ကထွက်ခဲ့ကလေးကကျွန်ုပ်မှာယခုတတိုင်အတီတကျလောက်ကံရသောအလုံးမရှိသေးချေယခုကကျွန်ုပ်မှာအသက်56နှစ်ရှိလိမ့်ပြီ။ဆင်းရဲတို့မင်းစောင်များထွက်ပြီးသည့်နောက်ကိုယ်တိုင်အကျိုးမခံစားရဘဲဆင်းရဲဒုက္ခရောက်ခြင်းတည်းဟုသောညုံထဲမှာပင်တိုးလျက်နေရလေသည်။ပီမိုးနင်းဆရာကြီးပီမိုးနင်းသည်မိမိ၏အထုပ်ပတ်တီကိုဤအထိသာကိုယ်တိုင်ရေးခဲ့လေသည်။ဗြိတိရှဘာမမှထွက်ခဲ့ပြီးနောက်ဆရာကြီးမှာစောက်စာရန်ပေါင်းများစွာပင်ဤသာထုတ်ဝေတော်လဲအကျိုးခံစားရခြင်းမရှိလာသဖြင့်ဒေချာဖော်ပြခြင်းမပြုလို၍ပင်ထိုအကြောင်းကိုဆက်လက်မရေးသားတော့ဘဲခြံလက်ထားခဲ့ခြင်းဖြစ်သည်ဟုတွေးထင်ပွေရှိပေသည်ကျွန်တို့မှာဆရာကြီး၏ထုတ်ပတ်သည့်စုံလင်နိုင်သမျှစုံလင်စေရန်ဖော်ပြရေးသားဖို့တာဝန်ရှိရက၎င်းတို့ကိုစုံစမ်းသိရှိရသမျှရှေ့စာမျက်နှာများတွင်ထည့်သွင်းဖော်ပြလိုက်ရပေသည်စာဒီတဆေပြန်တော့မီဆရာကြီးပြမုန်းနေသည်ဗြိတိရှဘာမမထွက်လာခဲ့ပြီးနောက်စာအုပ်စာရန်အမြောက်များပင်ရေးသားခဲ့လေသည်ပဲရောက်ဥဆန်နီ၏ရုပ်ရှင်လမ်းညွန်ချာနယ်တွင်ဆရာကြီးပြမုန်းနေသည်အစအဆုံးတယောက်ထဲရေးသားထုတ်ဝေခဲ့လေသည်ထိုမှတပါတက္ကသိုလ်သိပ္ပံမဂ္ဂဇင်းဒုတိယမဂ္ဂဇင်းစသည့်မဂ္ဂဇင်းများတွင်လည်းအလွန်ကောင်းသောဝတ္ထုများကိုရေးသားပေးပို့ခဲ့လေသည်အဖိုးများစွာမပေးကြဘဲဆရာကြီးထံမှ
ဝတ္ထုတောင်းယူပုံထိပ်ထုတ်ဝေသူများလည်းထိုအချိန်တွင်အများပြားပေါ်ထွက်ကြွယ်ဝခဲ့ကြလေသည်ထိုအချိန်မှာဆရာကြီး၏ဝတ္ထုခက်တွင်စတုတ္ထခက်ပင်ဖြစ်လေသည်ပထမခက်မှာပညာအလင်းသို့မဝင်မီမောင်ကျော်ဟူ၍မထင်ရှားသောအမည်ဖြင့်ရေးသားခဲ့သည့်ခက်ဖြစ်သည်ထိုခက်တွင်ခင်ထားပင်လယ်ကူးဓာတ်ပုံ BA မောင်တင့်နှင့်ကကြစ်တဲ့မဲမြက်အစရှိသောဝတ္ထုလေးများနှင့်လောကီလမ်းပြကျမ်းများကိုရေးသားခဲ့လေသည်ဒုတိယခက်မှာပညာအလင်း၌ဝင်ရောက်၍လောကန်စေပတ်စံကြီးဟုသောအမည်ဖြင့်ဝတ္ထုများရေးသားသောခက်ပင်ဖြစ်သည်ထိုခက်တွင်နမေကျော်ကြားလူသည့်များလည်းရှိသေးသောနေရီပွဲစားကြီးတားဖနှင့်မြမြဘာမာဒေဝတ္ထုများမှာပတ်စံကြီးအမည်ဖြင့်ထွက်ပေါ်ခဲ့လေသည်မြန်မာစာဖတ်ပရိသတ်တို့၏စိတ်နှလုံးတွင်ယခုတိုင်ဆွဲလန်းလျက်ရှိနေသည့်နေညိုညိုဟေမဝံပွေတကူတော်ချစ်ပန်းတွယ်တနိုင်ငံမြိုင်ရန်ချစသောဝတ္ထုရှိကြီးများနှင့်ပွဲစားကြီးဂရာရွတ်ကိုမြှာချွတ်သောချစ်ချစ်ကြုံလေဘုံပွေနဖူးစာအံ့ဩပွေရေနက်သူမြို့ချစ်မြို့ချစ်လေလေယာစိုးပါနဲ့မေကျုပ်သက်ကလေးဝါဒနာသွေးဆောင်ခြင်းမိတ်ဆွေနဲ့ရီစာစိတ်ပြောင်းလဲခြင်းဝယံပြေလူလားနတ်လားဂုံမလားချစ်တဲ့မယားရွှေဖူးစာကန်စော်စီမံသွင်းငယ်ကကျွမ်းကိုလွမ်းလို့ခွေကာရိုင်စသောဝတ္ထုပေါင်းမြောင်များစွာတို့မှာဆရာကြီးပီမိုးနဲ့အမိဖြင့်၎င်း၏တတရခက်တွင်ပေါ်ပေါက်လာကြသောဝတ္ထုများဖြစ်သည်ယခုကြီးပွားနေကြသောလူလက်တိုင်းဖတ်ဖူးကြသောကပ္ပမင်တန်ကျမ်းသခင်စိတ်လက်တွေ့ကြီးပွားရေးကျမ်းမှစ၍အင်္ဂလိပ်စကားပြောနည်းဝတ္ထုသတင်းစာရေးနည်းအချက်ဖြက်လန်းစသောကျမ်းများကိုလည်းထုတ်ခွက်ကပင်ရေးသားခဲ့လေသည်ကျွန်းငွေတောင်းတစ်ဖြက်လဲကြားကြီးရာစာတစ်ခုလက်နှင့်တလင်ကွာဝက်ပါတံဒို့တောင်ပေါ်ညာသဲညာတက်လူကယောက်ျားကောင်းသုံးယောက်စားသောဝတ္ထုရည်ကြီးများနဲ့ငါသမီးမယားထုဒို့ပါသာမော်ပရင်စာရေးဆရာမြို့ချစ်စိတ်အစရှိသည့်မရေမတွက်နိုင်လောက်အောင်ညာလှစွာသောဝတ္ထုတူလေးများအပြင်တိုင်းရည်ပြည်လွတ်လပ်မှုအောင်စိတ်တားကုန်ရည်သမီးကုန်ရည်မိမစိတ်စားသောကျမ်းများမှာဆရာကြီးပီမိုနေ၏စတုတ္တခက်တွင်ထွက်ပေါ်ခဲ့ကြလေသည်ထို့မြောက်လောက်မရင်မတွက်နိုင်လောက်အောင်များပြားလှစွာသောရေးသားနေရတော့လဲဆရာကြီးမှာများစွာချောင်လည်လှသည်မရှိတဝဲလဲလဲပဲဖြစ်နေလေသည်ထို့ကဲ့သို့ပညာသည်ကြီးတဦးအငတ်ငတ်အပြက်ပြက်ဖြစ်နေသည်ကိုတွေ့ရှိသည့်အခါထိုစဉ်ကမြမာလင်းသတင်းစာရိုက်တွင်တာဝကန်အက်ဒီတာဖြစ်ဆောင်ရွက်နေသောဥတင်ကမြမာလင်းတိုက်အုပ်ဥတင်အားဆရာကြီးကိုတတ်နိုင်သမျှငွေကြေးပေးကမ်းလျက်မြမာလင်းတွင်ရေးသားခွင့်ပြုရန်ပြောဆိုခဲ့လေသည်တိုက်အုပ်ဥတင်ကထိုအကြောင်းကိုတိုက်ပိုင်ရှင်ဥမမောင်ကြီးအားပြောကြားခဲ့ရာဆရာကြီးပီမိုးနှင့်မှာရခင်ကပညာအလင်း၌အလုလုခဲ၍ပညာအလင်းမှာမြမာလင်းနှင့်များစွာမသိင့်ခဲ့သောကြောင့်ဆရာကြီးပီမိုနေအားမြမအလင်း၌ခေါ်ယူရေးသားစေရန်အကြံကိုရုတ်တရက်သဘောတူခွင့်မပေးခဲ့ချေတိုက်ရှင်ဥမမောင်ကြီးကွယ်လွန်သည့်နောက်အတန်ကြာသောအခါမြမအလင်းသတင်းစာတွင်ဆရာပီမိုနေ၏အရေးသားများကိုစတင်ဖတ်ရှုရလေသည်1935ခုနှစ်ဇူလိုင်လ29ရက်နေ့ထုတ်မြမအလင်းသတင်းစာတွင်လေပွေအမည်ဖြင့်စတင်ရေးသားလေသည်ပထမရေးသားစဉ်ကဦးလေဝေးဟူ၍စာလုံးခေါင်းစဉ်ကြီးမတက်သေးပေ။ထွေရလေးပါဟူ၍ခေါင်းစဉ်တက်ပြီးလေဝေးဟုအောက်ကတာမန်လက်မှတ်ထိုးပေးလေသည်။ကာလအတန်ကြာမှဦးလေဝေးဟူ၍ခေါင်းစဉ်တက်ပြီးရေးသားခြင်းပြုလေသည်။ထိုရေးသားခြင်းများမှာအလုံးပင်အချက်ကျလျက်စကားအသုံးနှုန်းတွင်တစ်တစ်ခွတ်ခွတ်နိုင်လွန်းသဖြင့်မြမာလင်းသတင်းစာဖတ်သူတိုင်းပင်ထိုအခန်းကိုဆွဆွလန်းလန်းဆောင်စားဖတ်ရှုကြရလေသည်မ
မြမလင်းတောင်ကန်အက်ဒီတာဖြစ်မှဥတည်နှုတ်ထွက်သွားသည့်အခါဤစာအုပ်ကိုတီးဖြတ်သူသည်အက်ဒီတာအလုတ်လုံးနေရာမှတောင်ကန်အက်ဒီတာအဖြစ်နဲ့ဥတည်နေရာတွင်ဆက်လက်လုပ်ကံရာ၌ဆရာပီမိုးနင်းနှင့်နေစဉ်လိုပင်တွေ့ဆုံနှီးနှောစကားစာမိပြောဆိုခဲ့ရလေသည်ဒီနေ့တွင်ဆရာကြီးသည်ကျွန်ုပ်၏ဇပွဲရှိကလေထိုင်လော့တလုံးတွင်ဝင်ရောက်ထိုင်ပြီးလေရန်ကုန်မြို့မှာဘယ်မှာမှငွေလုံလုံလောက်လောက်မရဘူးရေးတော့ရေးခိုင်းပြီးပတ်စံကြတော့မပေးချင်ကြဘူးအခုအိမ်လာကကလည်းတိတ်ပြီးဆူနေတယ်ကျုပ်တော့ရန်ကုန်မှာဆက်မနေနိုင်တော့ဘူး30ကိုပဲပြန်ရတော့မယ်ဟုညို့သောမျက်နှာဖြင့်ပြောလာလေသည်ကျွန်ုပ်မှာဤမြလောက်ထင်ရှားကြော်ကြသောစာရေးဆရာကြီးတဦးဤတနာဖွယ်ကောင်းသောအခြေအနေကိုမြင်တွေ့ကြားသိရသောအခါများစွာဝန်းနေသွားလေသည်ဆရာ30ပြန်ပါပြီတဲ့ဟိုမှာဘာလို့မှလဲရန်ကုန်မှာတင်းနီးနဲ့ကြံဖန်ပြီးနေရင်ဆရာအဖို့ငွေဝယ်လမ်းမလွယ်ကူပေဘူးလားဆရာဟိုသွားမယ်ဆိုရင်စောက်ထုတ်တဲ့သူတွေနဲ့ဆရာနဲ့ဘယ်လိုစီစဉ်မလဲပို့ပြီးဝေးမသွားပေဘူးလားအစကြီးရှိသဖြင့်ကျွန်တော်လည်းမေကောင်းများစွာကိုမေးမိပေသည်ဆရာကြီးသည်လက်ဖိအနေမုံကိုတောက်စားရင်အတန်ကြာထိုင်နေပြီနောက်ကိုင်းပြန်တော့မယ်ကျုပ်တော့ဆက်ရှုံးပြီဟိုမှာပဲခေါင်းပြန်ချမှာပဲဟုပြောဆိုနှုတ်ဆက်လေသည်ကျွန်ုပ်လည်းဆရာရန်ကုန်မှာငွေမှန်မှန်ဘလောက်ရရင်နေနိုင်မလဲဟုအရေးကြီးသည်ထင်တော့မိကုန်ကိုမေးလိုက်လေသည်အိမ်လာကအတွက်30ကျပ်မှန်မှန်ရရင်နေနိုင်ပါတယ်စားဖို့တောက်ဖို့အတွက်တော့မရတစ်ချက်ရတစ်ချက်နဲ့ဟိုရေးဒီရေးရေးရင်သူ့အနေနဲ့သူဖြစ်လာမှာပဲဒီရွေးကြီးကြမှာဆွေမျိုးတွေပေါ်မှာပြန်ပြီးမိခုမနေခြင်းဘူးဟုပြောကာထွက်သွားလေသည်ကျွန်ုပ်လည်းမြမလင်းတိုက်ရုပ်ဥတင်နဲ့ချက်ချင်းတွေ့ဆုံ၍ဆရာကြီး၏အဖြစ်အပျက်ကိုပြောပြပြီးလေကုညီရန်ပြောရာသူ့လိုပညာရှိတယောက်ရန်ကုန်မှာမနေနိုင်တော့အောင်ဖြစ်ရတာတိတ်ဝမ်းနေဖို့ကောင်းတာပဲခမားနဲ့ကျုံနဲ့လက်ဖြန့်သူ့စီသွားပြီး30မပြန်ဖို့တားရအောင်ဟုဥတင်လည်းဂယုဏသက်စွာဖြင့်နောက်တနေ့တွင်ဥတည်နှင့်ကျွန်ုပ်တို့သည်ဆရာကြီး၏146လမ်းရှိနေအိမ်သို့သွားရောက်သောအခါအထုပ်ပိုးအလုံးပင်ထုပ်ပိုးပြင်ဆင်ပြီးလျက်ဆရာကြီးမှမူအာယုဒီကစေးတိုက်သို့နှုတ်ဆက်ရန်ထွက်သွားသည့်အတွေ့ဆရာကတော်ကလူတစ်ယောက်ကိုဆေလွတ်ခေါ်ခိုင်းလေသည်ဆရာကြီးရောက်လာသည့်အခါဆရာကြီး30သို့သွားဖို့မလိုအောင်မြမအလင်းကကြီးချုပ်စီစဉ်ပြီးဖြစ်ကြောင်းနှင့်ပြောပြရာဆရာကြီးမှာများစွာဝမ်းသာရဖို့ရလေသည်ဆရာကြီးဝမ်းသာသွားသည်ကိုတွေ့မြင်ရသောကျွန်ုပ်တို့နှစ်ဦးမှလည်းအတိုင်းမသိဝမ်းမြောက်ဝမ်းသာဖြစ်ရလေသည်ယေရှုတင်ကြောင်းအထက်ထက်ပြောနေသည့်အကြားတွင်ကျွန်ုပ်တို့နှစ်ယောက်လည်းဆရာကြီးအားနှုတ်ဆက်ခါထွက်သွားလေတော့သည်ဆရာကြီးသည်ရန်ကုန်မြို့၌ဆက်လက်နေထိုင်ပြီးလျင်မြမအလင်းတို့လည်းမှန်မှန်လာမြဲလာလျက်ရေးမြဲရေးနေလေသည်တခါတည်းရန်ဆရာကြီးရေးပေးသည့်စာများကိုတချောင်းမောင်းလျင်တချောင်းကြောင့်မထည့်သွင်းမဖော်ပြနိုင်ခဲ့ချေသို့သောထိုစာများကိုကျွန်ုပ်သည်စုပ်၍မပြတ်ဘဲသိမ်းဆီးထားခဲ့လေသည်ထိုစာများမှာများသောအားဖြင့်အငင်းအခုံပြင်းပြင်းထန်ထန်ဖြစ်ပွားစေနိုင်သောစာများဖြစ်တော်လဲစာရေးသူ၏စေတနာမှာအကောင်းဖက်ကိုရောက်စေရန်ဖြစ်တော်လဲမိမိတို့အားတမင်စော်ကားသည်ဟုရေးခန့်သူများအထင်ရောက်စေနိုင်သည့်စာမျိုးဖြစ်ကြလေသည်ကျွန်ုပ်နှင့်မြမလင်းတိုက်ရှင်များတရင်စာအရေးသားဝါဒပုံထားပုံများနှင့်ဆက်လင်း၍သဘောထားကွဲလဲကကျွန်ုပ်မြမလင်းမှထွက်လာရသည့်အခါထိုစာများကိုမြမလင်း၌ထားခဲ့လေအချင်းနှီးဖြစ်မည်ကိုမြင်၍ကျွန်ုပ်နှင့်တပါတည်းယူဆောင်ခဲ့သည်မြမလင်းမှထွက်ပြီးသည့်နောက်ဆရာကြီးနှင့်ကျွန်ုပ်မှရခင်ကားလောက်မတွေ့ဆုံနိုင်ကြတော့ပြီ။ရံဖယံခါတွေ့ဆုံကြသည့်အခါဆရာကြီးကလည်းကျွန်ုပ်၏အလုတ်ကိုင်းအခြေအနေအကြောင်းကိုမေးလျက်ကျွန်ုပ်ကလည်းဆရာကြီး၏အလုတ်ကိုင်းအခြေအနေအကြောင်းကိုမေးကနိုင်ငံရေးစိတ်ပညာရေးများနဲ့နောက်ဆုံးပေါ်စာအုပ်များအကြောင်းကိုစကားအလင်းသင့်သလိုပြောဆိုပြီးလူချင်းခွဲခဲ့ကြသည်ကများလေသည်။ထို့ကဲ့သို့နေခဲ့ရာမှ1300တခုနှစ်တစောင်းမိုးလဆုတ်ဆယ်ရက်
1939 ခုနှစ် ဒီဇင်ဘာလ 5 ရက် အမျိုးသားနေ့သို့ ရောက်ခဲ့လေသည် ထိုနေ့သည် ဆရာကြီးဘဝအဆုံး၏ အစဖြစ်ကြောင်းကို ဆရာကြီးလည်းမသိ ကျွန်ုပ်လည်းမသိ မိသူများမသိချေ စာကျွင်း ထူစာများအနေမှာ အခါခွင့် တင်လျော်တိုက်ဆိုင်ရာတို့ကိုရွေးချယ်၍ ကျွန်ုပ်ထုတ်ဝေသည့် ဂျာနယ်များတွင် ထည့်သွင်းသည့်အခါ ထို့သို့ထည့်သွင်းသည့်စာများအတွက် ဆရာကြီးအား တန်ရာတန်ဖိုးကိုပေးခဲ့လေသည် ဆရာကြီးသည် ပထမ၌ငင်းပယ်တော်လဲ ယူရန်ကျွန်ုပ်ကအထက်ထက်တိုက်တွန်းသည့်အခါ မယူခြင်းယူခြင်းနှင့်ယူသွားလေသည် စာတီး